ဘောဇာတက္ကရီ1380ခုနှစ်အဇောလဘိကျော်15ရက်နေ့ရန်ကုန်တိုင်းဗဟန်းမြို့နယ်မင်္ဂလာစိတ်ဓမ္မယုံကြီးအတွင်းဝယ်ဆင်ကျင်းပပြုလုပ်အပ်သည့်ရာဝိယဓမ္မသဘင်အခမ်းအနားဝယ်မင်္ဂလာတောင်ကျော်မြို့နယ်မင်္ဂလာစိတ်တစ်ဖက်မိဘများနှင့်ဥဒေဆိုလိုအားယေရှု၏ဒေါ်လာခင်ကိုကျော်သိန်းစေဆိုင်မိသားစုတို့အမတဒါနဓမ္မဒါနဖြစ်ဖြစ်ဟောကြားအပ်သောပဋ္ဌာန်းမြတ်ဒေသနာတရားတော်ဒီကနေ့ညဓမ္မသဘင်ခန္ဓာကိုရှင်ဘုန်းတော်သခင်ရှင်တော်မြတ်ဘုရား၏မဟာကရုဏာကိုအာယုပြုအပ်တည်ကျူးမှတ်သောအပ်သောမန္တနာပနာမအာတိတခန္ဓာကိုယေရှုစတင်ရအောင်ယောကပကောတိဟိပိယပမေယံကာလံကရောတောတိတုကရာတိခေရံကတောလောကဟိတယနာထောနမောမဟာကရုဏိကတတတ္တာယောနာထောဝိနိယမြာစွာတတ္တဝါဤချမ်းသာစီးပွားလိုလားတောင်းတဘုံပေါင်းခါသည်ဖြင့်နာထမြညာခြင်းရှင်တော်မြတ်ဖရာသည်ကပ္ပကောတိဟိပိဂရေကဘာအရေးအတွက်သင်္ချာတို့ဖြင့်တော်လဲအပ္ပမေယံရည်အတွက်တိုင်းတာဖော်ပြခြင်းကမစွမ်းနိုင်ပါသောကာလလျာသိချေသိနေကဘာရှိကြသောကာလပတ်လုံးလောကဣဒယတတ္တလောကဤအကျိုးစီးပွားအလုံးကအတိတကရာနိဩစာတဲ့ချေလက်အင်္ဂါမေတ္တာကြီးမှသမိတာနှင့်တထာဇနီစွန်ញင်းကြီးဟုကျက်တိထဝေ50အစုအလုံးခဲရင်တော်မူလို့ကိုကရုဏတော်ဘုရားဖြစ်ရန်ရည်တန်ကျိုးကိုအာထုတော်မူရသည်ဖြစ်၍ခေရလက်ချေမျက်လုံးအသက်ဆုံးတဲ့နှလုံးစိတ်ဝံကိုရောဤပင်မခြင်းတို့ကတောဘဝတဏ္ဍကျိန်ဖန်များစွာရောက်တော်မူခဲ့ရရှာလေသည်မဟာကရုဏိကတတ္တဝါများယင်ဝေသားကဲ့သို့တနာချစ်ခင်မဟာကရုဏာရှင်ဖြစ်တော်မူသောရတနာရတဝိနည်းများစွာတတ္တဝါဤချမ်းသာစီးပွားလိုလားတောင်းတဘုံပေါင်းခါသည်ဖြင့်နာထမြညာထိုးရှင်တော်မြတ်ဖရာအားနမောယုတိပြောင်းပြောမှန်ကိုလျော်၍ကရောယုကျိုးရှိခိုးခြင်းသည်အတ္တဘဝတုစင်စစ်မသွေဖြစ်ပါစေတည်းပဋ္ဌာန်းမြတ်ဒေသနာဘုရားရဲ့ပိဋကစာပေထဲမှာအနက်တဲဆုံးအခက်ခဲဆုံးလို့အတိမပြုထားရတဲ့တရားမှာပဋ္ဌာန်းမြတ်ဒေသနာတရားဖြစ်ပါတယ်အနန္တနေရလို့ဆိုတဲ့အတိုင်းနိယဖြင့်လည်းအဆုံးပိုင်းခြားမရှိကျေကျင်တိုင်းကျေပြီးတော့ပင်လယ်သမုဒ္ဒရာကြီးနဲ့နိုင်ရှင်ပြီးပြောရတော့လည်းပဲပင်လယ်သမုဒ္ဒရာတဲ့တောင်ကျေတယ်လို့ပြောရမှာပါပင်လယ်သမုဒ္ဒရာကြီးဆိုတာအဆုံးအစရှိတယ်ပင်လယ်ရဲ့ဟိုဘက်ကမ်းဒီဘက်ကမ်းဆိုတာရှိတယ်ပင်လယ်ရေပြင်ရဲ့အောက်ကျမ်းပြင်ဆိုတာလည်းရှိတယ်အဲ့တော့ပင်လယ်ကြီးကအဆုံးမမြင်ရတော့အောင်ကျေပြောနေတာမှန်တော်လည်းပဲအဆုံးပိုင်းခြားရှိတယ်ပဋ္ဌာန်းတရားတော်ကြီးကြတော့အဲ့ဒီပင်လယ်ပြင်တဲ့ပင်လယ်ရေထုကြီးတဲ့အမှန်တန်ကြီးမားတော့
ဆုံးစမရှိလောက်နိမျိုးစုံနဲ့ချက်ကြနိုင်ချက်သဗ္ဗညုတရွှေဉာဏ်တော်ကြီးနဲ့ဉာဏ်ကစားကြနိုင်ကစားကိုမျိုးပြီးတော့ဆင်ញင်နှလုံးသွင်းလို့မဆုံးနိုင်မကုန်နိုင်တဲ့အမတန်နဲ့လက်နဲ့ကျဲတဲ့ကျဲလာတဲ့တရားဒေသနာတော်ကြီးဖြစ်ပါတယ်။ဒါကြောင့်မို့ပဋ္ဌာန်းဒေသနာတော်ကိုစာပေကျမ်းဂန်မှာအနန္တတရားအဆုံးမဲ့ဤစနစ်တွေပါဝင်တဲ့အဆုံးမဲ့ဤညာရှိတဲ့ဒေသနာတော်လို့လောကကြီးကလည်းကျယ်ဝန်းတယ်လို့ထိုလောကကြီးကိုဖြစ်စေတတ်တဲ့အကြောင်းတရားတွေအထောက်အကူပြုနေတဲ့အကြောင်းတရားတွေကလည်းပဲမျိုးစုံအမတန်မှရှုပ်ထွေးပွေလင်းနေတဲ့အကြောင်းအကျိုးဆက်နွယ်ပြီးနေတဲ့သဘာဝတရားကြီးကိုဖြည့်ရှင်းဟောပြောဖို့ဆိုတာအလွန်တရာမှခဲရင်းတယ်ဘုရားမြတ်စွာဟာလောကကြီးတစ်ခုလုံးရဲ့ဖြည့်ရှင်းနိုင်ဖို့ခက်ခဲလာတဲ့အကြောင်းတရားအကျိုးတရားတွေတစ်ခုနဲ့တစ်ခုဆက်သွယ်ပြီးတော့အကြောင်းမျိုးစုံအကျိုးမျိုးစုံအပြန်အလှန်အကြောင်းကအကျိုးဖြစ်လိုက်အကျိုးကအကြောင်းဖြစ်လိုက်နဲ့အကြောင်းတရားတွေအကျိုးတရားတွေနဲ့ပွင့်လင်းရှုပ်ထွေးနေတဲ့လောကရဲ့သဘာဝကြီးကို24ပစ္စည်းအခြေခံထားပြီးတော့မြတ်စွာဘုရားဟာဖြည့်ရှင်းပေးတော်မူခဲ့မြတ်စွာဘုရားဖြည့်ရှင်းပေးတဲ့တရားတော်မှပဲတရားတော်မြတ်ကိုကြားနာပြီးတော့လွယ်လွယ်ကူကူနဲ့သဘောပေါက်ဖို့ဆိုတာအမှန်တန်ခဲရင်ပါဘုန်းကြီးတို့တွေဒီပဋ္ဌာန်းကျမ်းကြီးကိုလေ့လာပြီးတော့ဟောပြောတယ်ဆိုတဲ့တရားမှာလည်းပဲပဋ္ဌာန်းကျမ်းကြီးကအလွန်နဲ့လို့ရှင်းသမျှအလုံးစုံကိုဟောကြားတာမဟုတ်ပင်လယ်ကမ်းခြေသွားပြီးတော့ပင်လယ်ဆိုတာဒါပဲလို့လက်ညှိုးညွှန်ပြယုံတော့ဒီလောက်ပဲတတ်တယ်ပဋ္ဌာန်းဆိုတာဒါမျိုးပဲဒီလိုဟာမျိုးကိုခေါ်တယ်လို့နမူနာသဘောလောက်ပြောရတာမျိုးဖြစ်ပါတကယ်ပဋ္ဌာန်းတရားတော်ကြီးရဲ့အတိတ်နဲ့ကတော့မြတ်စွာဘုရားသခင်ကိုရောမြတ်တိလာနဲ့အတိတ်နဲ့ရဲ့အတိုင်းအတာပမာဏကိုပြသနိုင်မှာဖြစ်ပါဒါကြောင့်မို့လို့ပဋ္ဌာန်းမြတ်ဒေသနာကိုဟောဒီဓမ္မယုံကြီးပေါ်မှာ9ညတိတိယခင်ကဟောခဲ့ပြီးပြီအခုဒီကနေ့ဟာပဋ္ဌာန်းမြတ်ဒေသနာအပိုင်း6လို့ဒီလိုမှတ်ရမယ်ဘုန်းကြီးတို့24ပစ္စည်းတစ်ခုစီတစ်ခုစီရှင်းပြီးတော့ဟောထားအဲ့ဒီလိုဟောတဲ့ထဲမှာပစ္စယနိဒိတလို့ခေါ်တဲ့24ပစ္စည်းကိုမကျင်းမကျဲချက်ဖွင့်ပြီးတော့ပြတဲ့အခန်းကိုအဓိကပရဏထားပြီးတော့ဟောကြားခဲ့တယ်ထိုပစ္စယနိဒိတအခန်းနဲ့ခက်စင်တူပြီးထိုပစ္စယနိဒိတအခန်းနဲ့ကျေဝန်းတဲ့ပညာဝါဒကိုလည်းပဲတစ်စိတစ်စောင်းနှမ်းကြည့်ပြီးတော့ထိသွင်းပြောကြားခဲ့ပါတယ်ပစ္စယနိဒိတနဲ့ပညာဝါဒဆိုဒီကန္တနှစ်ရဟာပစ္စယနိဒိတကအကျဉ်ပညာဝါဒကအကျယ်လို့ဒီလိုနားလည်ရအဲ့တော့သိအကျဉ်ကြီးလည်းမဖြစ်ရအောင်သိပြီးတော့အကျဉ်ကြီးလည်းမဖြစ်ရအောင်မဖြစ်ရလေအောင်ပဋ္ဌာန်းတရားကြီးရဲ့သဘာဝကိုအနည်းငယ်ရိပ်စားမိအောင်တို့ရဲ့နေစဉ်ဘဝပဋ္ဌာန်းတရားကြီးနဲ့ဘယ်လိုဆက်သွယ်နေတယ်ဆိုတာကိုသိရှိနားလည်အောင်ဘုန်းကြီးတို့ကြိုးစားပြီးတော့ဟောဟေတုပစ္စယောကနေစတင်ပြီးတော့ဟောခဲ့တာဥပနိဒယပစ္စယောတိအောင်ရှင်းလင်းဟောပြပြီးသားဖြစ်ပါတယ်အခုဒီကနေ့ညဥရိဇာတပစ္စယောဆိုတာကိုဟောပါမယ်
Yamanaga Maro Patantiado Patantiado, Yamabiga, the Adama Laisa, Ludulia, Evidama Yendi. Patantiagia, Evidama Kakere, Lina de Suro. Patantiago, you have Pusore Pogo, ရှိကြတယ်။အတမဆက်ပဋ္ဌာန်းပွဲတွေနဲ့ရုပ်ဖတ်ပူဇော်နေကြတာကိုလည်းကြားမှုကြတယ်။တချို့ကလည်းအန္တရာယ်ကင်းဆိုပြီးတော့24ပစ္စည်းကိုရွတ်နေကြတာလည်းရှိမယ်ပေါ့နော်။အဲဒီထဲမှာဘုရားမြတ်စွာရဲ့ရည်ရွယ်ချက်အတိုင်းဟောဒီ24ပစ္စည်းဘုန်းကြီးတို့တဘဝတနေ့တာဘဝတနေ့တာမှာ24နာရီရှိ24နာရီလုံးလုံးဟာ24ပစ္စည်းနဲ့စခန်းသွားနေကြတယ်အဲ့ဒီ24ပစ္စည်းမိမိတို့ဘဝမှာဘယ်လိုဆက်သွဲနေတယ်ဆိုတာကိုသိရှိနားလည်ဖို့ဒီကနေ့ပုရိသတပစ္စယောစကားလုံးရဲ့အဓိပ္ပာယ်ကိုရှင်းဥစွာရှင်းရပုရိသတပုရိဆိုတာရှင်းဥစွာကြိုတင်ပြီးတော့ဆိုတဲ့အဓိပ္ပာယ်ဇာတဆိုတာဖြစ်နေနေတဲ့ပစ္စယအကြောင်းတရားရှင်းဥစွာကြိုတင်ပြီးတော့ဖြစ်နေနေတဲ့အကြောင်းတရားလို့အကြောင်းတရားတစ်ခုကအကျိုးတရားတစ်ခုအကြောင်းတရားကအကျိုးတရားကိုထုတ်လုပ်တဲ့အခါမှာအကြောင်းတရားကအကျိုးတရားတဲ့ကြိုတင်ဖြစ်နေတာရှိတယ်အကြောင်းတရားကအကျိုးတရားတဲ့နောက်မှာဖြစ်တာရှိတယ်အကြောင်းတရားနဲ့အကျိုးတရားဟာဗျိုင်းတူဖြစ်နေတာရှိတယ်ဒါကြောင့်မို့လို့24ပစ္စည်းရဲ့မှာပုရိသတဆိုတာရှိတယ်လို့ပစ္ဆာဇာတအကြောင်းတရားကအကျိုးတရားတဲ့နောက်မှာဖြစ်လာတာလည်းရှိတယ်သဟဇာတအကြောင်းတရားနဲ့အကျိုးတရားဟာဗျိုင်းတူဖြစ်လာတယ်ဆိုတာလည်းရှိတယ်အခုပုရိသတဆိုတာတော့ကြိုတင်ဖြစ်နေတဲ့အကြောင်းတရားတဲ့ကြိုတင်ဖြစ်နေနေတာတွေဘယ်မှာရှိတာတုံးဆိုဘုန်းကြီးတို့ခန္ဓာမှာပဲရှိဒါတွေဘုန်းကြီးတို့ခန္ဓာနဲ့ဘုန်းကြီးတို့ပတ်ဝန်းကျင်မှာရှိအဲ့ဒါလို့ကြိုတင်ဖြစ်နေပြီးတော့အကျိုးတရားတွေကိုအထောက်အကူပြုနေတယ်ဖြစ်ပေါ်စေတယ်အကြောင်းတရားဆိုဒီမှာဖြစ်စေတာလည်းအကြောင်းတရားပဲအကျိုးတစ်ခုကိုထုတ်လုပ်ပြီးတော့ဖြစ်စေတဲ့အကြောင်းတရားကိုလည်းအကြောင်းလို့ခေါ်တယ်ဖြစ်စေတာမဟုတ်ဘဲနဲ့ဖြစ်ပေါ်နေတဲ့အကျိုးတရားကိုထိမ့်သိမ်းတာထောက်ကူပြုနေတာဟာလည်းပဲအကြောင်းတရားပဲဖြစ်စေတဲ့အကြောင်းတရားတည်ရှိစေတဲ့အကြောင်းတရားလို့ဒါကြောင့်မို့ကျေးဇူးပြုတယ်ဆိုတဲ့နေရာမှာဖြစ်စေတည်စေဤနှစ်ထွေခေါ်လေကျေးဇူးပြုလို့ဘာသာတိကကျမ်းစာတွေရေးသွားတယ်တောင်မြတ်မဟာကဏ္ဍဆရာတော်ဘုရားကြီးကနားလည်လွယ်အောင်မှတ်လွယ်အောင်လင်္ကာလေးနဲ့ရေးသွားဖြစ်စေတည်စေဤနှစ်ထွေခေါ်လေကျေးဇူးပြုပဋ္ဌာန်းပစ္စည်းတွေကကျေးဇူးပြုတယ်ဆိုတာဖြစ်ပေါ်လာအောင်ကျေးဇူးပြုတာကတစ်ခုတည်ရှိနေအောင်ကျေးဇူးပြုတာတစ်ခုအဲ့ဒီနှစ်ခုနဲ့ကျေးဇူးပြုအဲ့လိုကျေးဇူးပြုရတဲ့အကြောင်းတရားတွေအကျိုးတရားမဖြစ်ခင်ကကြိုတင်ဖြစ်နေပြီးတော့အကျိုးတရားတွေကိုဖြစ်စေတယ်တည်ရှိစေတယ်ဆိုတဲ့အကြောင်းတရားမျိုးကိုပုရိသတပစ္စယောလို့ပြောကဲဒါဖြင့်လူရဲ့ခန္ဓာကိုယ်နဲ့ပတ်ဝန်းကျင်ထဲမှာရှာကြည့်ရပုရိသတ
ကျွတ်တင်ဖြစ်နေပြီးတော့ကျေစုပြုနေတယ်ဆိုတာဘာတွေလဲစာလို့ပြောတော့ကိုယ်နဲ့အလံဝေးနေတယ်လူတိုင်းမှာအရာစကားနဲ့ပြောရအောင်မျက်စိရှိတယ်နားရှိတယ်နှာခေါင်းရှိတယ်လျှာရှိတယ်ကိုယ်ကာယရှိတယ်မျက်စိကိုအမိပြုပြီးတော့မြင်သိစိတ်တွေဖြစ်တယ်နားကိုအမိပြုပြီးတော့ကြားသိစိတ်ဖြစ်ရတယ်နှာခေါင်းကိုအမိပြုပြီးတော့နာမ်သိစိတ်ဖြစ်ရတယ်လျှာကိုအမိပြုပြီးတော့လျက်သိစိတ်ဖြစ်တယ်ကိုယ်ကာယကိုအမိပြုပြီးတော့ထိသိစိတ်ဖြစ်တယ်ဒါတွေကအချိန်ကြီးဖြစ်နေတာတခုပဲဖြစ်တခုဖြစ်နေမှာပဲခုတရားနာနေတဲ့အချိန်လေးမှာပဲကြည်အောင်လေအတန်ကြားနေကြားသိစိတ်ဖြစ်နေတာထိုင်နေတဲ့နေရာကထိုင်ရတာကြာလို့မာအောက်ကနေပြီးတော့ဟုတ်လားမာတဲ့အတွေ့အထိကိုကြည့်လိုက်လို့ရှိရင်ဒါထိပိစိတ်ဖြစ်လာမှာဒီထဲမှာပဲကိုယ့်ရဲ့ခံတွင်းထဲကအရသာတစ်မျိုးပေါ်လာလို့ရှိရင်ဒါအရသာစိတ်တစ်မျိုးဖြစ်တယ်တရားနာနေရင်အနတ်တစ်မျိုးရလာလို့ရှိရင်လည်းပဲနတ်သိစိတ်ဖြစ်မှာကိုမျက်စိဖွင့်ထားလို့မြင်ရလို့ရှိရင်လည်းမြင်သိစိတ်တွေဖြစ်နေတယ်တရားနာနေတုန်းကိုပဲဒီတဘာဝတရားတွေမိမိတဏ္ဍာမှာဖြစ်နေတယ်ဆိုတာအာရုံတတိထားမိကြတယ်ဒါလည်းဖြစ်နေစာလို့ပြောမယ်ဆိုရင်မျက်စိဆိုတာစက္ခုပတာရယုတ်လို့ခေါ်တယ်အာယတနာနာမည်နဲ့ပြောလို့ရှိရင်စက္ခာယတနာစက္ခုအာယတနာရူပယုံလို့ခေါ်တဲ့အစင်းအာယုံလေးကိုခံယူနိုင်စွမ်းရှိတယ်သို့မဟုတ်အစင်းအာယုံလေးရဲ့ပေါ်လွင်ထင်ဟရဖြစ်တယ်အရိပ်လားထင်တဲ့မျက်စိအကြည်ဓာတ်ကလေးကိုစက္ခုပတာရလို့ခေါ်တယ်အဲ့ဒီအကြောင်းလေးကိုပြောလူတိုင်းဟာမျက်စိအကြည်ဆိုတဲ့စက္ခုပတာရရုံလေးရှိတယ်အဲ့ဒီစက္ခုအကြည်ထဲမှာမြင်စရာအာယုံလေးလာပြီးတော့အရိပ်ထင်လိုက်တာနဲ့တည်းနဲ့မြင်သိစိတ်ဆိုတာလေးပေါ်လာတယ်အခုပြောမှာကမြင်စရာအာယုံလေးလာပြီးတော့ထင်ပေါ်တဲ့စက္ခုပတာရယုတ်ကမြင်သိစိတ်ကလေးကိုမြည်သည့်စွမ်းရည်တတ္တိတွေနဲ့အထောက်အကူပြုနေတယ်လေဆိုတာဒါပုရိသတတ္တိနဲ့ပြောတာမန်ဆိုလို့ရှိရင်မျက်စိရှိမြင်လိုက်တာပဲမြင်လို့ရှိရင်မြင်သိစိတ်ပေါ်လိုက်တာပဲဒါတော့ပဲသိဘာတတ္တိဘာစွမ်းရည်တတ္တိနဲ့ဘယ်ပစ္စည်းနဲ့ခြေစွပြုတယ်ဆိုတာရသော်ဘုရားထောက်ဟောကြားတဲ့တရားတော်ချက်မှာသိလို့ရတယ်အဲ့တော့မြတ်စွာဘုရားကရူပယုံဆိုတဲ့အစင်းအာယုံလေးလာပြီးတော့အရေးထင်တဲ့နေရာလေးဟာမြင်သိစိတ်ဖြစ်ဖို့ရာအတွက်ကြိုတင်ပြီးတော့ပေါ်နေတဲ့အကြောင်းတရားလေးလို့ဒီလိုဟောထားတာပုရိသတပစ္စည်းလို့ဒီလိုပြောကြိုတင်ပြီးတော့ပေါ်နေတယ်ဆိုတော့ဘာကြိုတင်ပြီးတော့ပေါ်တယ်လဲအတိုင်းအတာတစ်ခုပဲနိုင်ပိုင်းကြိုတင်တာလားသို့မဟုတ်လပိုင်းကြိုတင်နေတာလားသို့မဟုတ်နှစ်ပိုင်းကြိုတင်နေတာလားမေးကြရှိတယ်ပေါ့အရာခတ်သိမ်းဟာအလုံးစုံဝေါပြီးသားသင်္ခါရတရားအရာခတ်သိမ်းဟာထာဝရရွေရှားနေတယ်ဆိုတာအဘိဓမ္မာသင်ပူးတဲ့ပုဂ္ဂိုလ်တွေသိလိမ့်မယ်လူတွေရဲ့တဏ္ဍာမှာစက္ခုပတာရယုတ်ကလေးဟာကံ့ကြောင့်ဖြစ်လာအဲ့ဒီကံ့ကြောင့်ဖြစ်လာတဲ့စက္ခုပတာရယုတ်ကလေးသည်စိတ်တစ်ခုစိတ်တခဏလို့ခေါ်တဲ့စိတ်ရဲ့ဖြစ်တည်ပြက်
ဒီခဏငယ်သုံးခုမှာဖြစ်တဲ့အခိုက်ကလေးမှလည်းပဲစက္ခုပ္ပတာရယုတ်ကလေးတွေဖြစ်လာတယ်တီးနေတဲ့အခိုက်ကလေးမှလည်းပဲစက္ခုပ္ပတာရယုတ်ကလေးဖြစ်နေတယ်ပြတ်သွားတဲ့အချိန်ပိုင်းမှာလည်းပဲစက္ခုပ္ပတာရယုတ်ကလေးကဖြစ်နေတယ်ဒါစိတ်နဲ့ပြောတာစိတ်နဲ့ပြောတာတာမန်ပြောမယ်ဆိုရင်ဘယ်လိုပြောမလို့ဆိုရင်စက္ခုပ္ပတာရယုတ်ကလေးကိုကံတရားကထုတ်လုပ်လိုက်တဲ့အချိန်မှာစက္ကန့်မလတ်ဒလဇတ်အတိတ်တွေဖြစ်နေတယ်ဒီလိုမှစက္ကန့်မလတ်စက္ခုပ္ပတာရယုတ်ကလေးတွေအတိတ်တွေအများအားဖြစ်နေတယ်ဒါဖြင့်အတိတ်တွေဖြစ်နေရင်အဟောင်းတွေကဘယ်ရောက်ကုန်လဲဆိုသင်္ခါရရဲ့သဘောတရားအရာစိတ်တခဏ18ချက်ညတာအသက်ရှည်နိုင်တယ်ဖြစ်လိုက်တဲ့စက္ခုပ္ပတာရယုတ်လေးရဲ့တက်တန်းနေစိတ်နဲ့တိုင်းတာကြည့်မယ်ဆိုရင်စိတ်18ချက်သို့မဟုတ်ခဏငယ်51ချက်သိလွယ်အောင်ပြောလို့ရှိရင်စက္ကန့်51စက္ကန့်လို့ပြောခြင်းပြောဒါသိလွယ်အောင်ပြောတာ51စက္ကန့်နဲ့ပိုတူနိုင်သေးတယ်เนาะအဲ့ဒါဓမ္မစိတ်ကမြန်လေးတွေ့တယ်အဲ့တော့အသိဖြစ်တဲ့စက္ခုပ္ပတာရယုတ်ကလေးဟာ18ချက်ခန့်အတိုင်းအတာလေးလောက်တင်တည်ထပ်ပြီးတော့ပျက်စီးသွားတယ်ဆိုဘယ်ရောက်သွားလုံးဝပြောင်းသွားလုံးဝပျက်စီးနောက်ထပ်အသစ်တွေကတော့ဒလဇတ်ဖြစ်နေတာဘုန်းကြီးတို့တွေဟောဒီမျက်စိအကြည်ကလေးစရလာတဲ့အချိန်ကနေပြီးတော့ဒလဇတ်ဖြစ်နေတာလေစဉ်းစားကြည့်ပထမဆုံးဖြစ်တဲ့စက္ခုပ္ပတာရလေးဒီစိတ်တခဏစိတ်ရဲ့ခဏ18ချက်ပြည့်တာနဲ့ချုပ်သွားပြီဒုတိယဖြစ်တဲ့ဟာလေးကနောက်ထပ်ဆက်နေတယ်တတိယဖြစ်တာတွေကဆက်နေတယ်စင်ဆက်မပြတ်ဖြစ်နေတာလဲဒလဇတ်ပဲဖြစ်လာပြီးရင်လည်းသူ့တက်တန်းအလျောက်ပျောက်ကွယ်သွားနေတာမြစ်ကြီးကိုသွားပြီးတော့ကြည့်လိုက်မယ်ဆိုရင်မြစ်ရည်ဟာတသွင်းသွင်းစီးသို့တော်လည်းဒုငယ်ငယ်တုန်းကလည်းဒီမြစ်ကြီးတဲ့ရေတွေစီးနေတာဒီကနေ့လည်းရေတွေစီးနေတာပဲလို့ဒီလိုပဲမြင်ကြမှာဒီရေတွေပဲလို့ထင်လိုက်ဒီစက္ခုပ္ပတာရယုတ်လေးဟာဒုငယ်ငယ်ကမျက်လုံးရောက်လာကြတဲ့ကိုကဒီစက္ခုပ္ပတာရယုတ်လေးဟာဒီတိုင်းပဲလို့ဒီလိုထင်ကြသို့တော့မြည်ရည်စီးတဲ့ရေစီးတဲ့ပို့ပြီးတော့လျင်မြန်တဲ့နှုံနာတဲ့စက္ခုပ္ပတာရယုတ်တွေဟာအတိတ်ဖြစ်ပြီးတော့ပျက်စီးနေတာတဲ့ထာဝရပြောင်းလဲနေတာသို့တော့အလားတူတွေထပ်ပြီးတော့ဖြစ်နေသည့်အတွက်ကြောင့်လူတွေကတတိမထားနိုင်ဘူးတတိမဘူးမမြင်နိုင်ဘူးပေါ့အဲ့ဒီစက္ခုပ္ပတာရယုတ်ကလေးဘယ်စက္ခုပ္ပတာရယုတ်ကမြင်သိစိတ်ကိုစက္ခုပ္ပတာရယုတ်ပေါင်းမြောင်များစွာရှိတယ်နော်စိတ်တခဏတစ်ချက်တိုင်းစိတ်တခဏချက်တိုင်းခဏတိုင်းမှာစက္ခုပ္ပတာရယုတ်တွေကအသစ်ဖြစ်နေတာအဲ့ဒီအသစ်ဖြစ်နေတဲ့စက္ခုပ္ပတာရယုတ်တွေဘယ်စက္ခုပ္ပတာရယုတ်ကမြင်သိစိတ်ကိုပုရိသတတ္တိနဲ့ခြေစုပြုနေတာလေဘယ်စက္ခုပ္ပတာရကိုပုရိသတတ္တိလို့ခေါ်မှာလဲဆိုတော့မြင်သိစိတ်ဖြစ်တဲ့ဝိသိစိတ်ဆိုတာရှိမြင်သိစိတ်ဖြစ်တော့မယ်ဆိုလို့ရှိရင်ဆိုပါစို့ဘုန်းကြီးတို့ process လေးတစ်ခုဖြစ်စဉ်လေးတစ်ခုကိုစဉ်းစားကြည့်အောင်ဒီဖြစ်စဉ်ကစာပေကျမ်းကဘုဒ္ဓတအရာတာမန်နဲ့တော့မမြင်နိုင်ဘူးပေါ့စာပေကျမ်းကဘုဒ္ဓတအရာပြောရဖြစ်စဉ်လေးတစ်ခုရှိဖြစ်စဉ်ဆိုတာအစမဟုတ်ဘူးဘယ်ဟာပဲဖြစ်ဖြစ်စဉ်ရှိနော်မျိုးစေ့လေးတစ်ခုမြေပေါ်မှာချဆိုင်လိုက်လို့ရှိရင်နှစ်ပတ်လောက်နေသုံးပတ်လောက်နေအညောင်းထွက်လာတယ်ဆိုတော့ဝုန်းတိုင်းထွက်လာတာမဟုတ်ဘူးဒီကနေ့
စိုက်လိုက်တဲ့မျိုးစေ့လေးဟာလက်ဖြင့်ကကြတော့အခြေအနေလေးနည်းနည်းပြောင်းတယ်ဟိုတစ်ဘက်ခါကြည့်လိုက်အခြေအနေပြောင်းတယ်တနေ့ပြီးတနေ့တနေ့ပြီးတနေ့ပြောင်းလာတာနှစ်ပတ်သုံးပတ်ကြာတဲ့အခါအညောင်လေးထွက်လာအဲ့ဒီအညောင်လေးကဝုန်းကနေပေါက်ထွက်လာတာမဟုတ်ဘူးအခြေအနေလေးတွေအဲ့ဒါ process လို့ခေါ်ဖြစ်စဉ်လေးတစ်ခုနဲ့သွားတယ်ထို့တူပဲမြင်သိစိတ်ကလေးဖြစ်တော့မယ်ဆိုရင်ဖြစ်စဉ်ကလေးတွေရှိတယ်ဆိုပါစို့မျက်စိလေးဖွင့်လိုက်လို့မြင်စရာအာရုံကခေါဏကမျက်စိအကြည်လေးမှလာပြီးတော့ထင်ဟပ်တယ်အဲ့ဒီထင်ဟပ်လိုက်တဲ့ရူပယုံလေးကိုထင်ဟပ်လင်ထင်ဟပ်ခြင်းစိတ်ကမမှတ်နိုင်သေးဘူးမမှတ်နိုင်သေးပဲရူပယုံကိုစက္ခုပ္ပတာရနဲ့ရူပယုံစုံမိတဲ့အခိုက်ကလေးကနေမထင်မှတ်နိုင်မမှတ်နိုင်သေးဘူးဒီရူပယုံကိုတတိပြုမိတဲ့စိတ်ကမပေါ်သေးဘူးငကောကဖြစ်နေတဲ့ဘဝင်စိတ်တွေကဖြစ်လိုက်တယ်အဲ့တော့အ ਨੇ ဆုံးအောက်ထစ်ဆုံးထင်ဟပ်လိုက်တဲ့အချိန်မှာဖြတ်ကျော်သွားတဲ့ဘဝင်စိတ်တစ်ခုဖြစ်လာအဲ့ဒီဘဝင်စိတ်လေးဟာဒီမျက်စိထဲမှာထင်လာတဲ့အာယုံနဲ့ဘာမှမသက်ဆိုင်သူ့အာယုံနဲ့သူပြေးနေတဲ့စိတ်ကလေးသို့သောမျက်စိနဲ့ရူပယုံဆုံလိုက်တဲ့အခိုက်ကလေးမှာသူကမြင်တဲ့စိတ်ကလေးကမပေါ်နိုင်သေးဘူးမပေါ်နိုင်တော့လက်ရှိဘဝင်စိတ်တစ်ခုကဖြတ်ကျော်သွားတယ်တစ်ခုဖြတ်ကျော်သွားတယ်အဲ့ဒီဖြတ်ကျော်သွားတဲ့ဘဝင်လေးကိုအတ္တိတဘဝင် pass ဘဝင်ကတော့ဒီလိုအတ္တိတဘဝင်အဲ့ဒီနောက်ထပ်ဒုတိယဘဝင်စိတ်လေးတစ်ခုဖြစ်လာအဲ့ဒီဘဝင်စိတ်ကလေးဟာအာယုအသစ်ကြောင့်လှုပ်ရှားရိမ့်ရိုင်လာတဲ့သဘောရှိလို့သူ့ကိုဘဝင်ကသရဏလှုပ်ရှားတဲ့ဘဝင်လို့ခေါ်တယ်။နောက်တတိယဘဝင်စိတ်ကလေးကြတော့ပြတ်သွားတဲ့နောက်အသစ်ထိလာတဲ့အသစ်ထင်းလာတဲ့အာယုရဲ့စွမ်းအားတိုက်ခတ်မှုစွမ်းအားကြောင့်မူလကဖြစ်နေတဲ့ဘဝင်စိတ်ရဲ့အရင်ဟာပြတ်တောက်သွားတယ်။အဲ့ဒီပြတ်တောက်သွားတဲ့ဘဝင်စိတ်လေးကိုဘဝင်မှုပစ္စေနာလို့ခေါ်ကြည့်အ ਨੇ ဆုံးဘဝင်သုံးခုဖြတ်ကျော်ပြီးတော့မှဒီရူပယုံလေးကိုထင်းလာတဲ့မျက်စိထဲမှာပေါ်လာတဲ့အဆင်းအာယုံလေးကိုသိတဲ့စိတ်တွေကလာတာအဲ့တော့သူကဘယ်ချိန်မွေးဖွားလိုက်တာတော့ဆိုရူပယုံလေးနဲ့စက္ခုပ္ပတာကဆုံလိုက်တယ်မျက်လုံးလေးနဲ့မြင်စရာအာယုံလေးဆုံလိုက်တယ်အဲ့ဒါစတင်မွေးဖွားခြင်းနဲ့အဲ့ဒီရူပယုံလေးနဲ့ဒီမျက်စိအကြည်လေးနဲ့ဆုံလိုက်တဲ့အချိန်မှာအဲ့ဒီဆုံလိုက်တဲ့အချိန်မှာဖြစ်တဲ့မျက်စိအကြည်ယုံကလေးဟာပုရိသတာတတ္တိပဲမြင်သိစိတ်ရဲ့ပုရိသတာတတ္တိပဲအကြောင်းတရားဉာဏ်နဲ့မြင်သိဉာဏ်နဲ့စက္ခုပ္ပတာရယုတ်ဒီမျက်စိအကြည်တွေကိုမပြောလို့နောက်မှဖြစ်တာတွေလည်းမပြောဘူးသူ့ရဲ့အရင်ဖြစ်နေတာတွေကိုလည်းမပြောဘူးအတ္တိတဘဝင်ဆိုတဲ့စိတ်ကလေးနဲ့ဗျိုင်းလူဖြစ်လာတဲ့စက္ခုနဲ့ရူပယုံဆုံလိုက်လို့မျက်စိနဲ့အစင်းအာယုံလေးဆုံလိုက်တဲ့အချိန်လေးမှာစက္ခုပ္ပတာရယုတ်ကလေးဖြစ်လာတဲ့စက္ခုပ္ပတာရယုတ်ကလေးအဲ့ဒီစက္ခုပ္ပတာရယုတ်ကလေးဒီကြည့်သူကစိတ်ဘယ်နှခုလောက်စောလို့ဆိုရင်အတ္တိတဘဝင်ဆိုတာတစ်ခုဘဝင်ကဆလနာလှုပ်ရှားတဲ့ဘဝင်ဆိုတာတစ်ခုပြတ်တောက်သွားတဲ့ဘဝင်ဘွယ်မှုပစ္စေနာဆိုတာတစ်ခုအဲ့ဒီနောက်မှာထင်ဟပ်လာတဲ့ရူပယုံလေးကိုဆင်ခြင်တဲ့ပစ္စဒတော်ဝိဇ္ဇာစိတ်ဆိုတာပေါ်တယ်အ ਨੇ ဆုံးဟောဒီ၄ခုလောက်ပေါ်ပြီးတော့မှစက္ခုဝိညာဉ်ဆိုတဲ့မြင်သိစိတ်ကလေးရလာဒါ process လို့ခေါ်တယ်လူတွေကတတိထားမိတာအဲ့ဒီချိန်မှာမြင်လိုက်ပြီဆိုတဲ့ဒါတောင်မှပဲတကယ်စိတ်အာယုံနဲ့သိတာမဟုတ်သေးဘူးမြင်သိစိတ်ကလေးပေါ်တာအဲ့ဒီချိန်မှာပေါ်လိုက်တယ်ဒါဖြင့်မြင်သိစိတ်ကလေးတဲ့သူကဘလောက်စောလို့စက္ခုပ္ပတာရယုံလေးဘလောက်စောလို့ဆိုတော့
အတ္တိတဘဝင်ဘဝင်ကဆလနာဘဝင်မှုပစ္စေတာပစ္ဆဒရဝဇ္ဇစိတ်တက္ကနာ၄ချက်စောတယ်အဲ့ဒါကိုပြောတာပုရိသတာရှင်းဥစွာဖြစ်နေတဲ့သက္ကုပ္ပတာရယုတ်ကလေးသည်သက္ကုဝိညာဉ်စိတ်ကိုကျေစုပြုပါတယ်အဲ့တော့ဒီဟာကိုသဘောပေါက်ဖို့ရတဲ့ကအဘိဓမ္မထသင်္ဃဝိထိပိုင်းကိုနားလည်ရဝိထိပိုင်းမှာစိတ်ဖြစ်စဉ်တစ်ခုကိုနားလည်အောင်ရှင်းညွှန်ပြောမယ်ဆိုပါဠိလိုပြောရတဲ့အခါကျတော့ပါဠိနဲ့မရင်းနှီးတဲ့ပုဂ္ဂိုလ်တွေမှာအခက်အခဲတွေ့အောင်ပြောလို့အဲ့တော့ဘဝင်စိတ်ဆိုတာမူလပရိသေစိတ်ကိုပဲခေါ်တာပဲမူလပရိသေစိတ်ဆိုတာမျက်စိကမြင်တဲ့အာယုံနဲ့လည်းမဆိုင်ဘူးနားကကြားတဲ့အသံနဲ့လည်းမဆိုင်ဘူးကံရဲ့အရှိန်အဟုန်နဲ့သူ့မှာတကောကယူထားတဲ့အာယုံနဲ့သူကသွားနေတွေးကြည့်လိုက်တော့အိပ်ပျော်နေတဲ့စိတ်လို့ပြောပို့ပြီးတော့ထင်ရှားဘဝင်စိတ်ဆိုတာအိပ်ပျော်နေတဲ့စိတ်အာယုံတဲ့နဲ့မဆိုင်ဘူးသူကသူသွားနေအဲ့ဒီသူ့ဘာသူသွားနေတဲ့စိတ်ကလေးဟာအာယုံအသိဝင်လာလို့ရှင်ပြတ်တော့သွားပြီးအာယုံအသိနဲ့အလုံးလုံးတဲ့စိတ်တွေပေါ်လာတယ်ဒီသဘောလေးကိုမှတ်ထားအဲ့တော့ရူပယုံနဲ့မျက်စိကမြင်စရာအာယုံနဲ့မျက်စိအကြည့်စိတ်ကလေးသွားဆုံနိုင်တဲ့အခါမှာအတ္တိတဘဝင်ဆိုတဲ့စိတ်ကလေးတစ်ခုကဖြစ်တည်ပြည့်ခဏငယ်၃ရက်နဲ့ပြတ်သွားတယ်။သူပြတ်သွားတာနဲ့တပြိုင်နက်နောက်ထပ်ဘဝင်ကဆလနာဆိုတဲ့ခွင်စိတ်တစ်ခုထပ်ပေါ်လာ။သူလည်း၃ချက်နဲ့ပြတ်သွားတယ်။နောက်ထပ်ဘဝင်ကုပ္ပစေနာဆိုတဲ့ဘဝင်စိတ်တတိယဘဝင်စိတ်ပေါ်လာတယ်။သူလည်းပြတ်သွားတယ်။အဲ့ဒီဘဝင်စိတ်၃ခုတည်းထင်ဟပ်လာတဲ့အာယုန်နဲ့ဘာမှမသက်ဆိုင်ဘူးသိလည်းမသိဘူးသူတို့ကဒီအာယုန်ကိုသူတို့တတိမဆိုလိုတာအိပ်ပျော်နေသေးတယ်စပြီးတော့နိုးလာတာဘယ်ကြမှာနိုးလို့ပင်စသွားတာဝိဇံမျက်စိကထင်းလာတဲ့အာယုန်ကိုဆင်ခြင်တဲ့စိတ်ဆိုတာအဲ့ဒီစိတ်ပေါ်လာတယ် attending consciousness အာယုန်အတိတ်ကို attention လုပ်တာအဲ့စိတ်ပေါ်လာအဲ့ဒီစိတ်ပေါ်ပြီးတဲ့နောက်မှာဘာပေါ်တော့ဆိုသက္ကုဝိညာဉ်စိတ်မြင်သိစိတ်ဆိုတာပေါ်လာမြင်သိစိတ်ပေါ်လာပြီးရင်ဘာပေါ်လာတော့ဆိုတမ္ပတိဆိုင်ဆိုတဲ့အဲ့ဒီအာယုံကိုလက်ခံလိုက်တဲ့စိတ်ပေါ်လက်ခံတဲ့စိတ်ပေါ်ပြီးရင်ဘာလဲဆိုတာကိုစုံစမ်းတဲ့တန်တိရဏစိတ်ပေါ်လာတန်တိရဏစိတ်ပေါ်ပြီးတဲ့အခါကျတော့ဘာပေါ်တော့ဆိုအာယုံရဲ့သဘာဝအကောင်းဆိုရင်အကောင်းဆိုးဆိုရင်ဆုံးဖြတ်ချက်ချတဲ့ဝဋ္ထောဆိုတဲ့စိတ်ပေါ်လာဝဋ္ထောဆိုတာတခြားစိတ်မဟုတ်ဘူးမနောဒွါရဝိသံသူလည်း attention နဲ့အဲ့ဒီစိတ်လေးပေါ်လာပြီးတဲ့နောက်မှာသူကဇောကိုအခြေအနေတစ်ခုပေးလိုက်အဲ့ဒီနောက်မှာအရှိန်အဟုန်နဲ့ဖြစ်တဲ့စိတ်ဇောစိတ်ကိုခေါ်တယ်ဇောစိတ်ကရိုးရအားဖြင့်6-9 ကြိမ်ပေါ်လာဇောစိတ်ဟာဒီအာယုန်နဲ့အလုံးလုံးတဲ့စိတ်အာယုန်ရဲ့အရသာတွေ့ကြုံရတဲ့စိတ်ကုသိုလ်ဖြစ်ခြင်းလည်းဖြစ်မယ်အကုသိုလ်ဖြစ်ခြင်းလည်းဖြစ်မယ်ဘုထောစိတ်ရဲ့ဥဒိချက်အတိုင်းပဲကုသိုလ်ဖြစ်ခြင်းဖြစ်သွားတယ်အကုသိုလ်ဖြစ်ခြင်းဖြစ်သွားမြင်တဲ့အာယုန်လေးဇောစိတ်ခေါ်လို့ဖြစ်တယ်ဇောစိတ်ပြီးတဲ့အခါကျတော့အရှိန်အဟုန်နောက်ကနေလိုက်ပါသွားတဲ့ဘဝင်စိတ်နှစ်ခုပိဋ္ဌိဘဝင်ကလို့ခေါ်တယ်အဲ့ဒီဘဝင်စိတ်ကိုတော့နာမည်အသစ်ပေးထားတယ်တရားယုံတဲ့တကယ်ကတော့ဘဝင်စိတ်ပဲကျိုးစိတ်အဲ့ဒီတရားယုံစိတ်နှစ်ခုဖြစ်လိုက်တဲ့အခါကျတော့ခုနကရူပါယုံလေးရဲ့တက်တန်းမှာမျက်စိထဲမှာထင်းလာတဲ့အာယုံလေးရဲ့တက်တန်းဟာစိတ်တက္ကနာ18ချက်ပဲရှိတယ်ဒီတဲ့ရှေ့ဆက်သွားလို့မရဘူးသူတက်တန်းစီးသွားပြီအဲ့ဒီမှာချုပ်စိတ်18ချက်မှာမျက်စိထဲမှာပေါ်လာတယ်ပထမချိန်ပေါ်လာတယ်ထင်ဟပ်ပေါ်လွင်လာတဲ့ရူပါယုံလေးတက်တန်းဟာအတ္တိတဘဝင်ပထမနဲ့အတ္တိတဘဝင်ဥပခဏမှာဖြစ်ပေါ်လာတဲ့ဖြစ်စမှာဥပတ်လာတဲ့ဒီရူပါယုံလေးဟာဒုတိယတရားယုံစိတ်ရဲ့ချုပ်တဲ့အခါ
ဘင်္ဂခဏမှာဖြန်လို့ချုပ်ပါဒါစိတ်ဖြစ်စဉ်လေးတစ်ခုနားလဲအခုပြောမဲ့ပုရိသတာပစ္စည်းဆိုတာတခြားဟာကိုမပြောဘူးရူပယုံလေးကအစင်းအာယုံလေးကမျက်စိထဲမှာထင်ဟပ်လာတယ်အဲ့ဒီထင်ဟပ်လာတဲ့မျက်စိအကြည်ယုတ်ကလေးအကြောင်းပြောအဲ့ဒီမျက်စိအကြည်ယုတ်ကလေးဒီဘယ်တော့ကအကြည်ယုတ်လဲသိမ့်ပေါင်းများစွာတန်ပေါင်းများစွာရှိတဲ့အကြည်ယုတ်တွေကဘယ်တော့ကအကြည်ယုတ်လို့ဆိုရင်အတ္တဘဝင်နဲ့ပြိုင်ပြီးတော့ဖြစ်လာတဲ့အကြည်ယုတ်ကလေးအဲ့ဒီအကြည်ယုတ်လေးတွေအတ္တဘဝင်ဘဝင်ကဆလနာဘဝင်ဟုပစ္စေတာပစ္ဆဒရာဝိဇ္ဇာဆိုတော့စိတ်၄ခုသူကစောတယ်စက္ခုဝိညာဉ်မဖြစ်ခင်၄ချိန်စောစိတ်တခဏ၄ခုစောတယ်အဲ့ဒီစက္ခုပတာရယုတ်ကလေးကိုမှီပြီးဒီမျက်စိအကြည်လေးကိုမှီပြီးတော့မြင်သိစိတ်ကလေးကပေါ်ရတာဟောဒီမျက်စိအကြည်ယုတ်ကလေးမဖြစ်ဘူးဆိုလို့ရှိရင်မြင်သိစိတ်မဖြစ်နိုင်ဘူးဟုတ်တယ်ပေါ့စောင်းကျိုးတို့စောင်းအိုးတို့မရှိလို့ရှိရင်စောင်းတန်ထွက်ပါမလားထွက်နိုင်စောင်းကျိုးစောင်းအိုးကိုမြည်ပြီးတော့စောင်းတန်လေးရထွက်ရဟုတ်ကဲ့အဲ့ဒါလိုပဲမျက်စိအကြည်ယုတ်ကလေးကိုမြည်ပြီးတော့မှမြင်သိစိတ်ဆိုဖြစ်တယ်အဲ့ဒီမျက်စိအကြည်ယုတ်ကလေးဒီစိတ်တက္ကနာ၄ချက်စောလို့ပုရိသတာဘွန်အာလိယကျူတင်ပြီးတော့မွေးဖွားလာအကြောင်းတရားတွေကကျူတင်ပြီးတော့မွေးနေကျူတင်ပြီးမွေးပြီးတော့ဟောဒီစက္ကဝိညာဉ်စိတ်ကိုပုရိသတာတတိနဲ့ခြေစွပြုတယ်ကျူတင်မွေးပြီးတော့ထောက်ကူပြုတဲ့အကြောင်းတရားလို့ပြောတာဒါတစ်ခုပဲရှိတယ်နော်အများကြီးပြောလို့ရဒီတစ်ခုအဲ့ဒါကိုဘုရားမြတ်စွာဘုရားပဋ္ဌာန်းပါဠိတော်မှာသက္ခာယတနာသက္ခုဝိညာဏဓာတုယတံတံယုတ်တကာနိသာဓမ္မနံပုရိဇာတပစ္စေနပစ္စယောဒီလိုဟောတာသက္ခာယတနာမျက်စိအကြည်လို့ဆိုတဲ့သက္ခုပတာရယုတ်လေးသည်သက္ခုဝိညာဏဓာတုယမြင်သိစိတ်လို့ဆိုတဲ့သက္ခုဝိညာဏဓာတ်တော်သက္ခုဝိညာဉ်စိတ်ကလေးအား၎င်းတန်တပြုတ္တကာဏံထိုသက္ခုဝိညာဉ်စိတ်ကလေးနဲ့ရှင်ဘောရှင်ပဲဖြစ်ကြတဲ့ဓမ္မနံစေတသိက်9ခုတို့အား၎င်းပုရိသတာပစ္စေနပုရိသတာပစ္စယတတိဖြင့်ပစ္စယောဥပကာရကောကျေစုပြုတတ်သည်ဟောဒီစေတသိက်ဖြစ်ပါပေတော့၏ပဋ္ဌာန်းပါဠိတော်မှာဒီလိုဟောတယ်နော်အဲ့တော့ကိုနားလည်ရမှာကဘုရားကသက္ခာယတနာလို့ဟောလိုက်တာမျက်စိအကြည့်လေးကိုပြောတယ်အဲ့ဒီသက္ခာယတနာဆိုတဲ့မျက်စိအကြည့်လေးဒီသက္ခုဝိညာဏဓာတုယကံတမြုတ်တကနိသဓမ္မနံမြင်သိစိတ်ပေါ်လာတဲ့အခါမြင်သိစိတ်ကလေးကသူ့အတူတစ်ခုတည်းမဖြစ်ဘူးမြင်သိစိတ်နဲ့ရှင်တွဲပြီးတော့ဖြစ်လာတဲ့စေတသိက်9ခုရှိတယ်ဖတ်တာဝေဒနာတဲ့တင်ညာတဲ့စေရနာတဲ့ဧကဂတစီဥဒိတ်တဲ့မနတိကာရ9ခုရှိတယ်ဒါတော့အဘိဓမ္မာသင်ပြီးတော့မှတ်တာဒါတွေမပါလို့မရဘူးကွာမြင်သိစိတ်လေးမှာအာယုန်နဲ့ဆက်သွယ်ပြီးတာကိုဖတ်တာလို့ခေါ်တယ်အာယုန်ရဲ့အရာတာကိုအတွေ့အကြုံရသွားတာဝေဒနာလို့ခေါ်တယ်မှတ်တမ်းတင်တာတင်ညာလို့ခေါ်တယ်လှုပ်ဆောင်ပေးတာစေတနာလို့ခေါ်တယ်အာယုန်တစ်ခုတည်းကြာသွားတာဧကဂတလို့ခေါ်တယ်ဆိုင်ရာနန္တရားတွေဆိုင်ရာတတန်းအတိုင်းတည်နိုင်အောင်သို့မဟုတ်ထပ်ပြီးတော့ဖြစ်အောင်အသက်ဆိုတဲ့ဇီဝတိတ်တွေရှိတယ်အာယုံပေါ်မှာနှလုံးသွင်းဆင်ခြင်တဲ့မနတိကာရဆိုတာရှိတယ်အဲ့ဒီစေတသိက်သဘောတရားတွေနဲ့မြင်သိစိတ်ကလေးကရှင်တွဲပြီးတော့ဖြစ်လာတာဆိုဘယ်နှခု10ခုဟုတ်ကဲ့မြင်သိစိတ်ကလေးဟာသူတစ်ခုလည်းမဖြစ်ဘူးသူအပါဝင်စေတသိက်9ခုနဲ့10ခုခုခေတ်စကားနဲ့ပြောရင်8and1လို့ပြော10ခုတစုလောက်တာနော်10ခုပေါင်းထားတဲ့တစ်ခု
Eri shikku paunthare dhammawadaya di takhu phit lau thare myinti sai lo khaw de shikku Eri shikku ko Myasi aji lo so de sakku patara yog kale ka Purisada tatti ne jesu pyuta ba Daတွေကလူတိုင်းမှာအတွေ့အကြုံရှိတာသို့တော့ဒီလိုသိလာဆိုဘုရားဟောမှသိရတာသိတယ်ဒီငါမြင်တယ်ပဲပြောကြမှာပဲငါမြင်မျက်စိကငါမြင်တယ်အသေးစိတ်ဘယ်လိုမှမသိဘူးကြည့်မြတ်စွာဘုရားအသေးစိတ်ခေါ်ဒါပုရိသနာတတ္တိမျက်စိအကြည့်လေးကမျက်စိစိတ်လေးကိုပုရိသနာတတ္တိတဲ့ဒီတစ်ခုတည်းနဲ့ဟောနေတာနော်ကြံတဲ့စိတ်တွေအကြောင်းမဟောဘူးဒီမှာကြံတဲ့စိတ်တွေအများကြီးပဲအဲ့တော့စက္ကဝိညာဉ်စိတ်လေးဟာဟောဒီမြင်သိဒီစက္ကဝိညာဉ်စိတ်လေးမြင်သိစိတ်ကလေးဟာဟောဒီမျက်စိအကြည်လို့ဆိုတဲ့စက္ခုပတာရစက္ခုဝတ္ထုယုတ်ကလေးကိုအမိပြုပြီးတော့သူကဖြစ်ရတာဒါကြောင့်မို့လို့မြင်သိစိတ်ကလေးစက္ကဝိညာဉ်စိတ်လေးရဲ့အမိယာဖြစ်တဲ့မျက်စိအကြည်စက္ခုပတာရယုတ်ကလေးဒီပုရိသဒပစ္စည်းတဲ့ကြိုတင်ပြီးတော့ဖြစ်နေပြီးခြေစွပ်ပြတာပါဒါကိုပြောတာတကယ်ကသူကထုတ်လုပ်ထားလားလို့ဆိုထုတ်လုပ်ထားတော့မဟုတ်ဘူးသူကထုတ်လုပ်တာမဟုတ်ဘူးသို့တော့သူ့ပေါ်မှာမြင်ပြီးတော့ဖြစ်တယ်တခြားအကြောင်းတွေရှိတယ်ဥပမာမယ်ဆိုတော့စီကိုတီးလိုက်တဲ့အခါမှာစီတန်ထွက်လာနော်စီတန်ထွက်လာစီတန်ကဘယ်ကထွက်လာတော့စီတီးတဲ့လက်ကထွက်တာလားသို့မဟုတ်စီမျက်နှာပြင်ကထွက်တာလားသို့မဟုတ်တီးတဲ့လူကလူစီကထွက်တာလားမင်းဘယ်လိုပြောစီမျက်နှာပြင်ကထွက်တာဟုတ်ကဲ့စီတီးတဲ့လက်ကထွက်တာလည်းမဟုတ်ဘူးအေးထုတ်ထုတ်ပဲဟောဒီစက္ခုပတာရအကြည်ယုတ်ကလေးရဲ့အစင်းအာယုံရဲ့အဲ့ဒီနှစ်ခုတိုက်လိုက်တဲ့အခါမှာဟောဒီမြင်သိစိတ်လေးကဘယ်ကနေထပြီးတော့ပေါ်လာတော့ဆိုမျက်စိအကြည်ကလေးကနေထပေါ်လာတိုက်တာဘယ်သူကတိုက်တာတော့ဆိုမြင်စရာအစင်းအာယုံလေးကတိုက်တာအစင်းအာယုံလေးကဘာနဲ့တူလို့ဆိုရင်စီတီးတဲ့လက်နဲ့တူတယ်သို့မဟုတ်စီတီးတဲ့ဒုတ်နဲ့တူတယ်ပေါ့သူကတီးလိုက်လို့ဟိုကထပေါ်အဲ့တော့အခုပြောနေတာကစက္ခုဝိညာဉ်စိတ်လေးဖြစ်ပေါ်တဲ့နေရာကိုပြောတယ်စက္ခုဝိညာဉ်စိတ်ကလေးဒီမြင်သိစိတ်ကလေးဟာဘယ်အာယုံကတိုက်ခိုက်လို့ပေါ်တယ်ဆိုတာမပြောသေးဘူးเนาะဒီတချမ်းလေးကိုပြောတယ်အေးစက္ခာယတနာစက္ခုဝိညာဏဓာတုယတံတံယုတ်တကလေသသမ္မာနာပုရိဇာတပစ္စေနပစ္စယောစက္ခုပတာရလို့ဆိုတဲ့အကြည်ယုတ်လေးဒီမြင်သိစိတ်နဲ့ရှင်ဘက်တရားတွေကိုပုရိဇာတတတ္တိဖြင့်ခြေစွပြုပါတယ်ခြေစွပြုတယ်ဆိုတာအကယ်၍သာမျက်စိအကြည်ကလေးပြတ်သွားမယ်ဆိုရင်မြင်သိစိတ်ဖြစ်နိုင်ပါ့မလားဖြစ်နိုင်တော့သူမရှိရင်သူလည်းမရှိနိုင်သူရှိမှသူရှိဟုတ်ကဲ့အကြောင်းနဲ့အကျိုးဆိုသူရှိနေလို့သူရှိတာပရိစ္ဆေသမုပ္ပါမှာမြတ်စွာဘုရားရှင်းအဲ့ဒါလိုဟောဣမတမိတတိဣဒံဟောတယ်ဒါရှိလို့ဒါရှိတာဒါမရှိရင်ဟိုဟာမရှိနိုင်ဘူးတဲ့ဒီမှာလည်းမျက်စိအကြည်ကလေးရှိနေတဲ့အတွက်ကြောင့်မြင်သိစိတ်ဖြစ်တာမြင်သိစိတ်ပေါ်လာနိုင်တာအဲ့ဒီမျက်စိအကြည်လေးဒီမြင်သိစိတ်ကိုပုရိသနာတတိနဲ့ခြေစွပြုပါလေဟောပဋ္ဌာန်းရွတ်တဲ့အခါမှာအဲ့ဒါလေးကိုအာယုပြုပြီးတော့ရှုဒါပုရိသနာတတိဒါလူရဲ့မြင်တဲ့အခန်းကဏ္ဍဂုံလားဆိုမဂုံတော့ပွိုင်ကလေးတစ်ခုကိုပြောတာနော်အချက်ကလေးတစ်ခုတည်းနဲ့ပြောတယ်ပုရိသနာတတိအချက်ကလေးတစ်ခုကဲနောက်တစ်ခုပြောင်းပြီးတော့ကြည့်ကြအောင်ဒါနားလည်လို့ရှိရင်နောက်ဟာတွေနားလည်လို့လွယ်သွားနောက်ဟာကြတာနားမျက်စိကြည့်လို့နားသွားတယ်နားမှလည်းပဲနားအကြည်ယုတ်သောတပတ္တာရယုတ်ရှိသောတပတ္တာရနားအကြည်တဲ့သောတပတ္တာရယုတ်ကိုမှီပြုပြီးတော့
အတန်ကိုသိတဲ့သောတာဝိညာဉ်စိတ်ကြားသိစိတ်ကလေးပေါ်လာတယ်အဲသောတာပတ္တာရယုတ်ဆိုတာလဲခုနလိုပဲအတ္တဘဝင်နဲ့ပြိုင်ပြီးတော့ဖြစ်လာတဲ့သောတာပတ္တာရယုတ်ကိုယူရမယ်ဘုံအာရိယပဲကျွတ်တင်ပြီးတော့ဖြစ်လာတယ်သောတာပတ္တာရယုတ်ပေါင်းတန်ပေါင်းများစွာရှိတဲ့ထဲမှာအတန်နဲ့နားနဲ့ဆုံလိုက်တဲ့အချိန်ကလေးမှာပထမဘဝင်စိတ်ဖြစ်လာတယ်အတ္တဘဝင်စိတ်အဲ့ဒီအချိန်လေးမှာဖြစ်တဲ့ yes နာအကြည့်ရုပ်ကလေးကိုယူခုနအတိုင်းပဲမှတ်ဟောနာအကြည့်ရုပ်လေးကိုယူအဲ့ဒီနာအကြည့်ရုပ်ကလေးဒီကြာတိစိတ်တဲ့စိတ်တဲ့ခဏ၄ချက်လောက်စောတယ်ဟုတ်လားကြာတိစိတ်တဲ့ကျွတ်တင်ပြီးတော့မွေးဖွားထားတယ်လို့ပြောတာဒါပြောတာနော်ပုရိသတာကျွတ်တင်ပြီးတော့ဖြစ်နေနေတယ်ဘယ်တော့မှဖြစ်တော့ပထမအတ္တဘဝင်စိတ်ဖြစ်တော့မှဖြစ်တယ်အတ္တဘဝင်ပြီးရင်ဘဝင်ကသလနာဘဝင်ကသလနာပြီးရင်ဘဝေကုပစ္စေတာဘဝေကုပစ္စေတာပြီးလို့ရှိရင်ပိစ္ဆဒရဝိဇ္ဇံပိစ္ဆဒရဝိဇ္ဇံပြီးမှသောတာဝိညာဉ်စိတ်ဆိုဖြစ်တာစိတ်တက္ကနာ၄ချက်စောပြီးတော့ဖြစ်တယ်အဲ့ဒါကိုပုရိသတာလို့ပြောတာနော်ကြိုးပြီးဖြစ်တယ်အဲ့ဒါကိုမြတ်စွာဘုရားကသတ္တယတနံသောတာယတနံသောတာဝိညာဏဓာတုယဓာတံယတကနိသဓမ္မနံပုရိသတပစ္စေနပစ္စယောသောတာယတနံနာအကြည်လို့ဆိုတဲ့သောတာပတ္တာရယုတ်ကလေးဟာအာယတနာနာမည်နဲ့ဟောထားတာများစွာအာယတနာဆိုတာ base တိယမိယဆိုတဲ့နာဆိုတဲ့အတိုင်းမိယတိယလေးသောတာယတနံသောတာပတ္တာရယုတ်လို့ဆိုတဲ့သောတာဝတ္ထုယုတ်လေးသည်သောတာဝိညာဏဓာတုယသောတာဝိညာဏဓာတ်လို့ခေါ်တဲ့ဇာတိစိတ်ကလေးအား၎င်းတန်တမြုတ္တကဏံဓမ္မနံထိုဇာတိစိတ်နှင့်အတူတကွရှင်ပြီးတော့ဖြစ်ပေါ်လာတဲ့စေတသိက်တရားတို့အား၎င်းပုရိသတပစ္စေနာပုရိသတပစ္စယတတိဖြင့်ပစ္စယောဥပကာရကိုကျေစုပြုတတ်သည်ဟောတိစင်စစ်မသေးဖြစ်ပါပေတော့၏ကြည်ဟောဒီနာအကြည်ဆိုတာလေးမရှိဘူးဆိုလို့ရှိရင်ဇာတိစိတ်ဖြစ်နိုင်မှာဖြစ်နိုင်နာအကြည်လေးဟာဇာတိစိတ်ရဲ့မိယာအနေနဲ့ရှေးဥစွာဖြစ်နေပြီးတော့ကျေစုပြုပါမယ်ကျေစုပြုတယ်ဆိုတဲ့ဟာဖြစ်စီတာလည်းမဟုတ်ဘူးနော်ကျေစုပြုတယ်ဆိုတဲ့သဘောကတစ်ခုနဲ့တစ်ခုဆက်သွယ်ပြီးတော့ဖြစ်နေတာကိုပြောတာနော်ဆက်သွယ်ပြီးတော့ဖြစ်နေအဲ့ဒီတိုင်းပဲနောက်တစ်ခုဆက်ပြီးတော့စဉ်းစားကြည့်မြတ်စွာဘုရားကဒီအချက်ကလေးပဲဟောတာသက္ကုသောတာပြီးတော့ဂာဏနှာခေါင်းထဲကအကြည်ရုပ်ကလေးခန္ဓာယတနံခန္ဓာဝိညာဏဓာတုယတံတမြုတ္တကနိသဓမ္မနံပုရိသတပစ္စေနပစ္စယောခန္ဓာယတနာလို့ဆိုတဲ့နှာခေါင်းအကြည်ရုပ်လေးအနံ့ကိုဖမ်းနိုင်တဲ့နေရာခန္ဓာပတ္တာရယုတ်ကလေးအဲ့ဒီခန္ဓာပတ္တာရယုတ်ကလေးဟာသက္ကုပတ္တာရလို့ပဲနားလည်ရမယ်နန္တိစိတ်ကိုခြေစွပ်ပြုတယ်နန္တိစိတ်ကလေးဟာခန္ဓာပတ္တာရယုတ်ကိုမှီပြီးတော့မှဖြစ်တယ်ကျွတ်တင်ပြီးတော့ဖြစ်နေတာဖြစ်တော့ကြောင့်ပုရိသတာဖြိုင်းလို့ဖြစ်တာမဟုတ်ဘူးကျွတ်တင်ပြီးတော့ဖြစ်နေတာကိုယ်နှာခေါင်းထဲမှာအနံ့ကလေးရှူပြီးတဲ့အချိန်လေးမှာဒါလေးကိုတတိထားလိုက်ပေါ့နန္တိစိတ်ကလေးဘယ်သူကကျေစုပြုလို့ဆိုရင်ခန္ဓာပတ္တာရဆိုတဲ့နှာခေါင်းအကြည်ုံလေးကကျေစုပြုတယ်ပြောတာနော်အကြည်ဆိုတဲ့သဘောကမှန်လို့ကြည်လို့ကြည်ခေါ်တာမဟုတ်ဘူးအာယုံကိုခံယူနိုင်စွမ်းရှိပြောအကြည်အာယုံကိုခံယူနိုင်တဲ့သဘောတွေကိုပြောပြတယ်ကြည့်လိုက်တာခုခေတ်လို့ဆိုစဉ်းစားကြည့်ပေါ့တယ်လီဖုန်းတို့နော်တယ်လီဗီရှင်းတို့ဆက်သွယ်လုပ်ထားတဲ့ရေဒီယိုတို့ဆိုလို့ရှိရင်သူ့လိုင်းလေးနဲ့သူဖွင့်လိုက်လို့ရှိလိုက်လို့ရှိရင်အပန်းကိုဖမ်းယူလို့ရတာပဲတ
telephone ကလည်းအဝေးကပြောတဲ့အတန်တွေဖမ်းယူလို့ရတာ television ကလည်းအဝေးကရုပ်တွေဖမ်းယူလို့ရတာအဲ့ဒါလိုပဲနှာခေါင်းထဲမှာရှိတဲ့အကြည်ရုပ်ကလေးကအနံ့ကိုဖမ်းနိုင်တယ်တခြားနေရာကတော့ဖမ်းမယူနိုင်ဘူးလေလေဒီယိုဆိုလဲလေဒီယိုအခွန်ကြီးကဖမ်းနိုင်တာမှမဟုတ်တာဖမ်းနိုင်တဲ့နေရာတစ်နေရာပဲရှိတာပဲတယ်လီဖုန်းဆိုလဲတယ်လီဖုန်းတွေကသူ့ဟာသူတန်လိုက်တတ်လို့ဘာလို့လုံးထားတဲ့ဟာကဖမ်းယူနိုင်တာကိုအကုန်လုံးဖမ်းနိုင်တာမှမဟုတ်တာလူခန္ဓာကိုယ်ကြီးလည်းပဲအကုန်လုံးကအနံ့ကိုဖမ်းနိုင်တာမဟုတ်ဘူးအနံ့ကိုဖမ်းနိုင်တာဘယ်ကဖမ်းတာလဲဆိုရင်နှာခေါင်းအကြည်ရုပ်ကလေးဖမ်းအဲ့ဒါကြောင့်မို့အကြည်ရုပ်လို့ခေါ်တာအာယုန်တွေကိုဖမ်းယူနိုင်တယ်ခန္ဓာပတ္တရဆိုတဲ့နှာခေါင်းအကြည်ရုပ်ကလေးဟာလည်းပဲနန္တိစိတ်ကလေးကိုကြွတင်ဖြစ်နေပြီးတော့ခြေစွပြုတာဖြစ်တော့ကြောင့်ပုရိသတာပစ္စည်းသူပုရိသတာပစ္စည်းလို့ခေါ်တယ်ပုရိသတာပစ္စည်းတတိလို့ခေါ်တယ်ကဲထို့တူပဲစဉ်းကျင်စဉ်းစားကြည့်လူတွေနေ့စဉ်နဲ့များမနေ့စာစားတယ်နေ့စာစားတယ်ညစာစားတယ်ဒီကြားထဲစားရင်စားသေးတယ်ဟုတ်လားအစာအာဟာရနဲ့ပါးစပ်နဲ့မပြတ်ဘူးစားလိုက်တဲ့အစာရှားပေါ်ရောက်တာနဲ့အရသာတွေ့ချိုရင်ချိုတယ်ပြောတယ်ငါရင်ငါနဲ့ပြောတယ်နော်မချိုရင်လည်းမချိုဘူးပြောမှာပေါ့ခါရင်ခါလည်းပြောစားရင်စားတယ်ပြောတယ်အဲ့လိုချိုးချင်းငံခါဆက်ဖန်ဆိုတဲ့ဒီအရသာတွေကိုသိတဲ့စိတ်ကလေးကပေါ်လာအဲ့တော့အရသာသိတဲ့စိတ်ကလေးဟာခုနကအရသာကလျာဆိုတဲ့အကြည်ရုပ်ကလေးနဲ့ထိလိုက်တဲ့အခါဒါပေါ်လာအဲ့ဒီအရသာသိတဲ့စိတ်ကလေးဟာလည်းပဲလျာဆိုတဲ့ဇီဝပတာရရုပ်ကလေးကိုအမိပြုပြီးတော့ပေါ်ရတာလျာမရှိရင်အရသာသိတဲ့စိတ်မဖြစ်နိုင်ဘူးအဲ့ဒါကိုပဲမြတ်စွာဘုရားကဇီဝယတနာဇီဝဝိညာဏဓာတုယတံသမြုတ်တကာနိသဓမ္မနံပုရိသဒပစ္စေနပစ္စယောဇီဝယတနာလို့ခေါ်တဲ့လျာအကြည်ယုတ်ကလေးသည်ဇီဝဝိညာဏဓာတုယဇီဝဝိညာဏဓာတ်လို့ခေါ်ရတဲ့လယတိစိတ်ကလေးအား၎င်းတံသမြုတ်တကာနိသဓမ္မနံထိုလျက်သည့်စိတ်ကလေးနဲ့အတူတကဝဖြစ်အတူတကဝပြက်အတူတကဝအာယုပြုပြီးအတူတကဝမိကြတဲ့စေတသိက်လို့ဆိုတဲ့သဘာဝတရားတို့အား၎င်းပုရိသတာပစ္စေနာပုရိသတာပစ္စယတတိဖြင့်ပစ္စယောဥပကာရကောကျေစုပြုတတ်ပါလေကျေစုပြုထားတာညမို့ဆိုသူမပေါ်နိုင်ဘူးလူတွေပြောကြတယ်မို့လားဒါလေးကသူကျေစုသူကကျေစုပြုလို့ဒါလေးရတာလို့ပြောကြတယ်နော်အခုလည်းဇီဝဝိညာဉ်စိတ်ကလေးပေါ်လာအောင်ဘယ်သူကကျေစုပြုပေးတာလဲလျာအကြည်လေးကကျေစုပြုပေးတာဟောကျေစုပြုပေးလို့ထို့တူပဲမိမိတို့ကိုယ်ကာယနဲ့တခုခုထိမယ်မာကြမ်းကြမ်းထိရင်လည်းပဲမာတယ်ကြမ်းတယ်သိတယ်ပျော့ပျော့အေးထိပြီးရင်လည်းပျော့တယ်သိပူရာအေးရာထိလို့ရှိရင်ပူမှန်းအေးမှန်းလည်းသိတယ်ဟောအဲ့ဒီလိုထိသိတဲ့ကာယဝိညာဉ်စိတ်ကလေးဘာကိုမှီပြီးပေါ်တာတော့ဆိုကိုယ်အကြည်ယုတ်လို့ခေါ်တဲ့ကာယပတ္တနာယုတ်ကိုမှီပြီးတော့ပေါ်တာအကြည်ယုတ်ပြတ်သွားပြီဆိုလို့ရှိရင်ထိလို့မသိတော့နော်ထိလို့မသိဘူးကာယပတ္တနာယုတ်ရှိမှကာယပတ္တနာယုတ်ပို့ပြီးတော့များလေလေကာယပတ္တနာယုတ်တွေပို့ပြီးတော့ထက်တန်လေလေသိတာဉာဏ်လေလေပဲတချို့နေရာတွေမှာဆိုထုံးနေမသိဘူးမလားကာယပတ္တနာယုတ်ပြတ်သွားလို့ထုံးနေပြီဆိုလို့ရှိရင်ဆိုတော့လက်ပရိုစီယောဂမျိုးလိုဟာမျိုးပတ္တနာယုတ်ကာယပတ္တနာယုတ်ပြတ်သွားတယ်ဆိုတဲ့လူတယောက်ကာယပတ္တနာယုတ်မရှိဘူးဆိုဘယ်လောက်ထိအနဲ့ထိုးတော့မသိတော့နော်မသိတော့အဲ့တော့ဒီထိတိစိတ်ကလေးဆိုတာကာယပတ္တနာအကြည်ယုတ်ကလေးကောင်းနေမှသိတာအဲ့ဒီကာယပတ္တနာအကြည်ယုတ်ကလေးဒီထိတိစိတ်ကလေးကိုပုရိသန္တတတိနဲ့ခြေစွပြုပါတယ်ဒါကိုပဋ္ဌာန်းပါဠိတော်မှာ
Kaya yatana kaya vinyana dhatuya tanta myudika nisa dhammana purisata pisena pisayo Kaya yatana kuji yoga sure kaya patara yogaledi Kaya yatana lo sure kuji yogaledi Kuji yogali purisata pisena Kaya vinyana dhatuya kaya vinyana dhatu sure tipi sekali alagam Tanta myudika thuti sekali ne durawa shimbiro phitporlade dhammana sirade tiyadu alagam Purisata pisena purisata pisya tati phit pisayo upakarako Jesuပြုတတ်ပါ၏မြတ်စွာဘုရားအကြောင်းနဲ့အကျိုးဆက်သွယ်ပြီးထောက်ကူပြုနေပုံတွေကိုဟောတာဒါတွေကဘယ်မှာရှိတာလဲဘုန်းကြီးတို့တွေရဲ့ခန္ဓာကိုယ်ထဲမှာရှိတာရပဋ္ဌာန်းနဲ့24ပစ္စည်းဆိုတာတခြားမှာမဟုတ်ဒီထဲမှာဖြစ်နေတာတွေကိုဟောဒါတွေကိုသတိထားပြီးဖို့အဲ့တော့ပဋ္ဌာန်းဆိုတာရွတ်နေတဲ့အခါမှာအဓိပ္ပာယ်သိပြီးရွတ်ဖို့လိုသေးတယ်သို့မဟုတ်လို့ရှိရင်တော့ဘုရားဟောတဲ့တရားဆိုတဲ့ကြီးညိုစိမ့်နဲ့ရွတ်လို့ကုသိုလ်တော့ရမှာပေါ့ကြီးညိုစိမ့်နဲ့ရွတ်တာပဲရှိတယ်သို့တော့အသိဉာဏ်မပါသည့်အတွက်ကြောင့်ဘာဆိုလို့မှမသိဘာဆိုလို့မှမသိဟောအသိဉာဏ်ပါလိုက်တဲ့အခါကျတော့ကမ္မထဘာဝနာသဘောမျိုးဖြစ်သွားတယ်ကမ္မထဆိုတာဝိပဿနာကမ္မထဆိုတာယုံနဲ့နာတွဲတွဲပြားပြားသိတာနာမရူပပရိစ္ဆေ analytical knowledge of mind and matter အခုကြည့်ရင်ယုတ်ကနေနာကိုခြေစွပြုနေတာသကုပ္ပတာရသောတာပတာရခန္ဓာပတာရဇီဝပတာရကာယပတာရဆိုဒီအကြည့်ယုတ်လေးတွေယုတ်တရားအဲ့ဒီယုတ်တရားပေါ်မှာမြင်ပြီးတော့ဖြစ်လာတဲ့မြင်သိစိတ်ကြားသိစိတ်နာသိစိတ်တို့လျက်သိစိတ်ထိသိစိတ်တို့ဆိုတာနန္တရားဟောယုတ်နဲ့နာနဲ့ကဒီလိုဆက်နေတာပါလားဥရိသတပစ္စည်းနဲ့ဆက်နေတာပါလားဟောတယ်လို့သိလိုက်တာယုတ်နဲ့နာနဲ့ကွဲပြားသွားတာကနာမရူပပရိစ္ဆေကွဲပြားရုံနဲ့မကဘူးဟောဒီအကြည်ယုတ်ကလေးတွေရှိနေလို့မြင်သိစိတ်တို့ကြားသိစိတ်တို့နာသိစိတ်တို့လျက်သိစိတ်တို့ထိသိစိတ်တို့ဖြစ်နေတာပါလားလို့ဆိုအကြောင်းအကျိုးပါဆင်ញင်ပြီးသွားဒါမရှိရင်ဒါမဖြစ်နိုင်ပါလားသိမသွားဘူးလားအဲ့ဒါလို့သိသွားတာကပစ္စယပရိက္ခဉာဏ်နဲ့ကိုသက်ဝင်သွားတာပဲအဲ့ဒီဉာဏ်တစ်ခုဟာအမတ္တမအရေးပါတဲ့ဉာဏ်ရှင်မဘုရားသာသူ့ရဲ့ဝိသုဒ္ဓိမေထက္ကရာမှာဟောဒီဉာဏ်နှစ်ခုနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဟာလတ္ထပဋိဋ္ဌောတဲ့သာသနာတော်မှာယတ္တိယရသွားလတ္ထတာတော်တတ္တယရသက်ရှုချောင်းသွားသုလသောတာပန်တော်ဒီအသိဉာဏ်မျိုးရလို့ရှိရင်သောတာပန်အငယ်စားလို့တောင်မှတင်စားပြီးတော့ပြောတာနော်ဘုရားသာသနာတော်နဲ့ကြုံတွေ့တဲ့အခိုက်ကလေးပါဒါတော့မှမသိလိုက်ရဘူးဆိုလို့ရှိရင်တော့လူဖြစ်ရကြိုသိနှက်တယ်မဟုတ်ဘူးနော်ဟောပဋ္ဌာန်းရွရင်ဒီလိုဆင်ញင်ပြီးတော့ကြည့်လိုက်ပဲဆိုကြည့်ပြီပုရိသတတတ္တိနဲ့ခြေစုပြုသွားတယ်ဘုရားဟောတဲ့တရားကဒီအချက်ကလေးနှစ်ချက်ပဲဟောနေတယ်ဒီပြန်မဟောဘူးပုရိသတပစ္စည်းပါဠိဟောတာတော့အကြံပြန်ပြီးတော့ပြောမယ်ဆိုလို့ရှိရင်မျက်စိအကြည်ယုံနဲ့မြင်သိစိတ်မျက်စိအကြည်ယုတ်ကလေးကမြင်သိစိတ်ကိုပုရိသန္တတတိနဲ့ခြေစုပြုတယ်။နားအကြည်ယုတ်ကလေးကကြားသိစိတ်နှာခေါင်းအကြည်ယုတ်လေးကနာသိစိတ်နော်လျှာအကြည်ယုတ်လေးကလျက်သိစိတ်ကိုယ်အကြည်ယုတ်ကလေးကထိသိစိတ်ယုံနဲ့နာနဲ့ဒီလိုပြန်ပြန်ခြေစုပြုသွားဖို့ပုရိသန္တပစ္စည်းမှာဒီလိုဟောတာဒါတစ်ပိုင်းပဲရှိသေးတယ်ဒီပိုင်းလေးပဲဟောတယ်အဲ့တော့ပုရိသတာဒါစိတ်ရဲ့မြေဝတ္ထုယုတ်ပိုင်းကနေဟောတာနောက်တစ်ပိုင်းကကြည့်ကြအောင်နောက်တစ်ပိုင်းကကြည့်မယ်ဆိုရင်ဘာလို့ပြောမျက်စိအကြည်ယုတ်ကလေးသည်မြင်သိစိတ်ကိုသူ့ဟာသူခြေစုပြုတာလားသို့မဟုတ်မျက်စိအကြည်ယုတ်ကလေးရှိတာနဲ့ပဲမြင်သိစိတ်ကလေးကထပြီးပေါ်လာတာလားဆိုမဟုတ်ဘူးစီကြီးတော့ရှိပါရဲ့တီးရလူမရှိရင်မြည်ပါမလားမမြည်ဘူးတီးရလူလုံးနေသေးတယ်
အခုလည်းမျက်စိအကြည့်ရုပ်ကလေးရှိတယ်မြင်စရာအာယုံကလာတိုက်မှာဟုတ်ကဲ့မြင်စရာအာယုံကလာပြီးတော့ဟောဒီအကြည့်ရုံနဲ့လာပြီးတော့မဆုံစည်းဘူးဆိုရင်မြင်သိစိတ်ထွက်ပါမလားအေးစောင်းကျိုးနဲ့စောင်းအိုးဝဲပေါ်တင်ထားတီးတဲ့လူမရှိရင်အတန်ထွက်ကြလားမထွက်ဘူးပီယာနိုကြီးဒီတိုင်းပဲထားတီးတဲ့လူမရှိရင်အတန်ထွက်ဘူးငြိမ့်နေမှာပဲမျက်စိတော့ရှိတယ်ရူပယုံကမျက်စိကိုလာပြီးတော့မထင်ဟပ်ဘူးဆိုလို့ရှိရင်မြင်သိစိတ်ပေါ်နိုင်မှာမလားအဲ့ဒီဥပမာကိုရှင်းရှင်းလေးမှတ်ထားဟုတ်လားစီဆိုတာတီးမှအတန်ထွက်တယ်စီကိုလက်နဲ့တီးတယ်ဆိုလို့ရှိရင်စီရဲ့လက်ရဲ့ထိုစီနဲ့လက်နဲ့ပေါင်းလို့ဖြစ်ပေါ်လာတဲ့အတန်ရဲ့သုံးမျိုးရှိထို့တူပဲမျက်စိရဲ့အဆင်းအာယုံရဲ့မျက်စိကစီနဲ့တူတယ်အဆင်းအာယုံကစီတီးတဲ့လက်နဲ့တူတယ်ဖြစ်ပေါ်လာတဲ့စီတန်နဲ့မြင်သိစိတ်နဲ့တူတယ်သုံးမျိုးရှိတယ်အေးပုရိသတတတ္တိမှာမျက်စိအကြည်ယုတ်ကလေးသာပုရိသတတတ္တိမဟုတ်ဘူးတဲ့အဲ့ဒီအကြည်ယုတ်ကလေးကိုလာပြီးတော့ထင်ဟပ်ပြီးတော့ထိခိုက်လိုက်တဲ့ဒါအာယုန်နဲ့ဝတ္ထုစုံစည်းတာတိုက်ခိုက်တာလူတွေကတော့မကြားလိုက်ဘူးပေါ့တိုက်ခိုက်မှုကပြင်းထန်ဒီစိတ်ကလေးပွင့်သွားတော့အောင်တိုက်ခိုက်တာနော်တာမန်တိုက်တာတွေတော့လူတွေသိတာပေါ့ကားနှစ်စီးတိုက်လိုက်ရင်ဒုံးနဲ့ဆိုဖြစ်သွားတယ်ဟုတ်တယ်မလားတာမန်တိုက်တာတွေလူတွေသိသို့တော့မျက်လုံးကိုအစင်းအာယုံလေးကလာတိုက်တာမသိလိုက်သူလည်းအရှိန်အဟုန်တအားကြီးတယ်မြင်သိစိတ်ဘွားနဲ့ပေါ်လာအောင်တိုက်တာမတိုက်ဖဲနဲ့မပေါ်ဘူးတိုက်လို့ပေါ်တယ်နော်လူမကြားနိုင်တဲ့လူမမြင်နိုင်တဲ့တိုက်ခိုက်မှုတွေပဲဒါကိုလည်းပဋိက္ခလို့ခေါ်တိုက်ခိုက်မှုပဲကဲကောင်းပြီမျက်စိဆိုတဲ့အကြည်ယုတ်လေးကိုအဆင်းအာယုံလာတိုက်တယ်အဲ့ဒီအဆင်းအာယုံလေးကရောစက္ခုဝိညာဉ်စိတ်ကိုဘာတတ္တိနဲ့ခြေစုပ်ပြုလဲဟောဒီပုရိသတာနဲ့ခြေစုပ်ပြုတာသူကဘယ်ချိန်ကမွေးဖွားတာတုံးဆိုတော့ခုနကပြောတဲ့ပထမဘဝင်စိတ်ဥပတ်တဲ့အချိန်လေးမှာသူတို့ပေါ်လာတာသူလည်းစိတ်တဲ့ခဏ၄ချက်စောပြီးတော့ပေါ်လာတယ်ဘွန်းအာလေးရကျွတ်တင်ပြီးတော့မွေးဖွားလာတဲ့အကြောင်းတရားအဲ့ဒါကိုမြတ်စွာဘုရားကဟောတယ်စကလုံးပြောင်းသွားတာကိုသတိထားရူပယတနာသက္ခဝိညာဏဓာတုယတန်တမြုတ္တကနိသဓမ္မနံပုရိဇာတပစ္စေနပစ္စယောရူပယတနာအစင်းအာယုံလေးခုနတုန်းကသက္ခာယတနာမျက်စိအကြည့်ယုတ်ကလေးဟုတ်ကဲ့အခုဟာကမျက်စိအကြည့်ယုတ်ကလေးမှလာပြီးတော့ထိခိုက်တဲ့အစင်းအာယုံကလေးရူပယတနာရူပယတနာလို့ခေါ်တဲ့မျက်စိရဲ့အစင်းမျက်စိမှလာပြီးတော့ထင်ဟပ်လာတဲ့အစင်းအာယုံကလေးသည်သက္ကဝိညာဏဓာတုယသက္ကဝိညာဏဓာတ်လို့ခေါ်ရတဲ့မြင်သိစိတ်အား၎င်းတန်တမြုတ္တကဏထိုသက္ကဝိညာဉ်စိတ်နဲ့ရှင်တွဲ၍ဖြစ်ပေါ်လာတဲ့ဓမ္မနံစေတသိက်ခုနှစ်ခုတို့အား၎င်းပုရိဇာတပစ္စေနာပုရိဇာတတတ္တိဖြင့်ပစ္စယောဥပကာရောကျေစုပြုတတ်ပါ၏သက္ကုပ္ပတာရယုံမှာလာပြီးတော့ထင်ဟပ်တဲ့မြင်စရာအာယုံအဆင်းအာယုံလေးကလည်းမြင်သိစိတ်ကိုပုရိဇာတတတ္တိနဲ့ကျေစုပြုတယ်အဲ့ဒါကိုတော့အာရမဏပုရိသတာအာယုံပိုင်းခုနကဝတ္ထုပုရိသမိယအနေနဲ့ခြေစုအခုဟာကအာယုံအနေနဲ့ခြေစုသဘောကဒါပဲသို့တော့နှစ်ခုစလုံးကြီးဖွန်းအာမိယကျွတ်တင်ပြီးတော့မွေးဖွားတာအကြောင်းတရားတွေကျွတ်တင်မွေးဖွားနေတာကဲဒါဆိုရင်သဘောပေါက်ပြီးချမ်းသာတယ်လေတတ္ထာယတနံသောတာဝိညာဏဓာတုယတန်တမြုတ္တကနိသဓမ္မနံပုရိဇာတပစ္စေနပစ္စယောတတ္ထာယတနာဆိုတဲ့အတန်အာယုံလေးဟာလည်းပဲဇာတိစိတ်ကိုဇာတိစိတ်နဲ့စေတသိက်ကိုပုရိဇာတတတ္တိနဲ့ခြေစုပ်ပြုပါတယ်ဘောအာနိယခန္ဓာယတနာခန္ဓာဝိညာဏဓာတုယတန်တမြုတ္တကနိသဓမ္မနံပုရိဇာတပစ္စေနပစ္စယောခန္ဓာဆိုတာအနတ်ခန္ဓာဆိုတာနှာခေါင်း
ခန္ဓာယတနာခန္ဓာယတနာလို့ဆိုတဲ့အနတ်အာယုံလေးဒီအနတ်အာယုံလေးကနေပြီးတော့နံတိစိတ်ခန္ဓာဝိညာဉ်စိတ်ခန္ဓာဝိညာဏဓာတုယတံတမြေကနိသဓမ္မနံပုရိဇာတပစ္စယေနပစ္စယောအနတ်အာယုန်လေးသည်နံတိစိတ်နှင့်ရှင်ဘက်စေတသိက်တို့ကိုပုရိဇာတတတ္တိနဲ့ခြေစွပြုပါတယ်ခြေစွပြုတယ်ဆိုတာဖြစ်စေတည်စေဤနဲ့တူသူတိုင်းလို့သူရှိလို့ဒါဖြစ်ရဖြစ်စေတယ်ဆိုတာသူရှိလို့ဒါရှိဆိုပါတော့အခုကြည့်လေတရားစစ်မီးရှိလို့အလင်းရောင်မရှိဘူးလားတရားစစ်မီးငြိမ်းသွားကြည့်ပါလားအလင်းရောင်ရှိတယ်ရှိသူရှိလို့သူရှိတယ်ဆိုပြောတယ်နော်တရားစစ်မီးရှိနေလို့အလင်းရောင်ရှိနေတာတရားစစ်မီးမရှိတော့ဘူးဆိုရင်အလင်းရောင်မရှိတော့ဒီသဘောကိုပြောအကြောင်းနဲ့အကျိုးဆိုတာကျေစုပြုတရားစစ်မီးကအလင်းရောင်ကိုကျေစုပြုထားတယ်ပစ္စည်းဆိုတာအဲ့ဒါကိုပြောတယ်နော်ပစ္စယဆိုတဲ့စကားလုံးဒါကိုပြောထောက်ကူပြုထို့တူပဲလျာနဲ့ကြည့်ရတ္တယတနံဇီဝဝိညာဏဓာတုယတံသမြုတ္တကနိသတ္တမနံပုရိဇာတပစ္စေတပစ္စယောရတ္တရတာ6ပါးချိုးတဲ့ခြင်းနဲ့ငံနဲ့ခါရစတဲ့ဖတ်နဲ့ရတာ6ပါးအဲ့ဒီအရသာ6ပါးဆိုတဲ့အရသာအာယုန်တည်တဲ့လယတိစိတ်ကိုပုရိသတတ္တိနဲ့ခြေစွပြုပါလေပြောဖုတ္တဘာယရဏကာယဝိညာဏဓာတုယတံတမြုတ္တကနိသတ္တမနံပုရိသတပစ္စယေနပစ္စယောဖုတ္တဘာထိလို့ရတဲ့ tangible object ဖုတ္တဘာထိလို့ရတဲ့အာယုံဆိုတာဘာကိုပြောတာဘုန်းကြီးတို့တရားချက်ခင်သူတော်စင်ပြိဿတို့ထိလို့ရတယ်ဆိုတာကြည့်ထိလို့ရတယ်ဆိုတာမာတာပြောတာထိလို့မရဘူးလားပူတာအေးတာတော့ထိလို့မရဘူးတွန်းကန်တာတို့လှုပ်ရှားတာတို့ထိလို့မရဘူးထိလို့ရတယ်ဆိုတာမာတာပြောတာမာတာထိလို့ရတာကပထဝီပူတာအေးတာကတေသောတွန်းကန်တာတို့လှုပ်ရှားတာတို့ကဝါယောဖုတ္တဘာယတနာဆိုတာတခြားခေါ်တာမဟုတ်ဘူးပထဝီရဲ့တေဇောရဲ့ဝါယောဒီသုံးခုခေါ်တာအဲ့ဒီသုံးခုကိုဖုတ္တဘာယောလို့ခေါ်တယ်tangible object ထိလို့ရတဲ့အာယုံထိလို့ရတဲ့အာယုံကလေးဒီထိတိစိတ်ကာယဝိညာဉ်စိတ်ကလေးကိုပုရိသတတ္တိနဲ့ခြေစွပြုပါတယ်မြတ်စွာဘုရားဒီလိုဟောတာကြည်ဓာတွေကတခြားမဟုတ်ဘူးနော်သက္ခာယတနာသောတာယတနာခန္ဓာယတနာဇီဝယတနာကာယယတနာဆိုတာအာယတနာ12ပါးတွေကပဲမဟုတ်လားရူပယတနာသတ္တယတနာခန္ဓာယတနာရတ္တယတနာဖုတ္တဘာယတနာဆိုတာလေအာယတနာ12ပါးတွေကပဲအဲ့ဒီရုပ်အာယတနာတွေနဲ့ကြည်ရုပ်အာယတနာတွေဒီဟာတွေကပေါင်းလိုက်မယ်ဆိုရင်သက္ခာယတနာသောတာယတနာခန္ဓာယတနာဇီဝယတနာကာယယတနာဆိုတာကပတာရယုတ်၅ခုပဲပတာရယုတ်၅ခုရူပယတနာဆိုတာရူပယုတ်တတ္တယတနာဆိုတာအတ္တခန္ဓာယတနာဆိုတာအနံရတ္တယတနာဆိုတာအယတာရတ္တဖုတ္တဘာယတနာဆိုတာပထဝီတေဇောဝါယောပေါင်းလိုက်တဲ့အခါရုပ်ပေါင်းတော့ရှိတယ်ပတာရယုတ်၅ခုရဲ့နော်ရူပရဲ့တတ္တရဲ့ခန္ဓာရဲ့ရတ္တရဲ့ပထဝီရဲ့တေဇောရဲ့ဝါယောရဲ့ဆိုဘယ်နှခုဖြစ်တော့12ခုအဲ့ဒီ12ခုကိုပဲဩလာရိကယုတ်လို့ခေါ်တာတိတာထင်ရှားတဲ့ယုတ်တွေဩလာရိကယုတ်ကြည့်ဒီဟောဒီဩလာရိကယုတ်တွေကနေပြီးတော့ဒီထိတိစိတ်တို့မြင်တိစိတ်တို့ကြားတိစိတ်တို့လျက်တိစိတ်တို့နံတိစိတ်တို့ကိုခြေစွပြုနေတာထောက်ပြုပုရိသတတ္တိနဲ့ခြေစွပြုနေတာဒီလိုဟောတာမြတ်စွာဘုရားဟုတ်ကဲ့ဒါပုရိသတတ္တိတခုတည်းလို့ပြောလို့တာမဟုတ်ဘူးတခြားပစ္စည်းတွေနဲ့ဆိုင်တာတွေလည်းရှိတယ်အများကြီးဒါပုရိသတ္တကိုနားလဲအောင်ကြည့်ဒါတွေကကိုယ့်ရဲ့နေ့စဉ်ဘဝမှာလူတိုင်းဟာမျက်စိရှိတဲ့လူတိုင်းမြင်သိစိတ်တွေဖြစ်နေကြတယ်နားရှိတဲ့လူတိုင်းကြားသိစိတ်တွေဖြစ်နေကြတယ်
နှာခေါင်းရှိတဲ့သူတရားရှိတဲ့သူကိုယ်ကာယပတာရရှိတဲ့သူလေဟုတ်လားနတ်သိစိတ်တို့လျက်သိစိတ်တို့ထိသိစိတ်တို့ဖြစ်နေတာအေးရှိနေတဲ့အကြောင်းတရားတွေမျက်စိနာနာတရားကိုလို့ဆိုတဲ့အကြည်ရုပ်တွေဒီစိတ်တွေကိုပုရိသတတ္တိနဲ့ခြေစွပြုနေတာအထောက်အကူပြုနေတာဆိုဒါကိုယ့်ရဲ့ဘဝရှင်းပြပဋ္ဌာန်းဆိုတာအဲ့ဒါကိုယ့်ရဲ့ဘဝကိုရှင်းပြနေတာနားလည်လိုက်လို့ရှိရင်ဒီကြားထဲမှာနားလည်လိုက်တာနဲ့တပြိုင်တည်းအော်မြဲနေတာဆိုတာလည်းတစ်ခုမှမရှိဘူးအတ္တလို့ပြောစရာလည်းတစ်ခုမှမရှိဘူးကိုယ်စိုးကိုယ်ပိုင်တာဆိုတာလည်းတစ်ခုမှမရှိဘူးသူ့အကြောင်းကြောင့်သူ့အကြောင်းသူဖြစ်တယ်ကိုယ်နဲ့လည်းဘာမှမဆိုင်ဘူးနော်ပြောမယ်ဆိုလို့ရှိရင်အာငါလို့ပြောစရာလည်းမရှိဘူးမမငါလို့လည်းပြောစရာမရှိဘူးပြောလို့ရပါမလားသူ့ဟာနဲ့သူ့အကြောင်းနဲ့သူဖြစ်နေတာငါဟာလို့သွားပြောလို့ရှိရင်တောဘဲတွေကိုငါပဲလို့သွားဆွဲတာနဲ့တူးတင်ပါပေါ့နော်ငါလို့ပြောစရာလည်းမရှိဘူးငါလို့လည်းပြောစရာမရှိဘူးတဘာဝတရားသူ့အကြောင်းနဲ့သူ့ဟာသူဖြစ်ပြီးသူ့ဟာသူပြည့်သွားတာပဲတကယ်မခိုင်မာဘူးဆိုတာသင်္ခါရတွေရဲ့တဘာဝကိုဆင်ခြင်စဉ်းစားမယ်ဆိုရင်ဘာအကျိုးရှိနိုင်လို့ဆိုရင်တွေ့တာမှုမရှိတော့တာပေါ့ငါဟာဆိုမှတွေ့တာလေငါဆိုလို့ရှိရင်တွေ့တာမယ်ငါဆိုရင်တွေ့တာငါဆိုတာဘာကိုပြောတာလဲဆိုအတ္တကိုဥတည်ပြောတာမြတ်စွာဘုရားအမြဲတမ်းဒီနှစ်ခုကိုရှင်းတယ်အဟံကာရမမ္မံကာရအဟံမမ္မာတိပရိယုဒ္ဓလူတွေကသဘာဝတရားတွေကိုအဟံငါလို့ပြောတယ်ငါလို့ထင်ကြတယ်တစ်ဖက်ကလည်းငါဟာလို့ထင်ကြတယ်အေးငါဆိုတဲ့အထင်ငါဆိုတဲ့အထင်ဒီအထင်တွေဟာတက်တက်ထင်မြင်ချက်တာဖြစ်တယ်တကယ်ငါဆိုတာလည်းမရှိဘူးသက္ကုပ္ပတာရယုတ်ဒီသက္ကုပ္ပတာရယုတ်တာဖြစ်တယ်ငါမဟုတ်ဘူးသက္ကုပ္ပတာရယုတ်ဒီသက္ကုပ္ပတာအကြောင်းကြောင့်ဖြစ်နေတဲ့အကျိုးများတာဖြစ်တယ်ငါဟာမဟုတ်ဘူးငါမဟုတ်တာငါဟာမဟုတ်တာတွေကလူတွေကငါလုပ်ပြီးငါဟာလုပ်နေကြတာအဲ့တော့ကြောင့်မို့လို့တန်တရားထဲမှာမျက်စိလည်ပြီးတော့ဒုက္ခတွေဝေးငါမဟုတ်တာကိုငါလုပ်ပြီးတော့ဆင်းရဲကြတယ်ပင်ပန်းကြတယ်ဖြစ်ရလေခြင်းတောကတွေလာဟုတ်ကဲ့ငါမဟုတ်တာကိုငါဟာလို့ထင်ပြီးတော့ငိုကြွေးနေကြတယ်ဒါကိုအရိယာသူတော်စင်တွေအနေနဲ့ကြည့်မယ်ဆိုရင်လူတွေကရည်စရာအလွန်ကောင်းတယ်ပြောတယ်ကုထုဇနောဥမ္မတကောဆိုအဲ့ဒါပြောတာနော်ကုထုဇနောဥမ္မတကောဆိုပုထုဇဉ်တွေဟာအယူတွေပဲဘာလို့လဲဆိုငါမဟုတ်တာကိုငါဟာလို့ထင်ငါမဟုတ်တာကိုငါလို့ထင်ပြီးတော့ထင်ယုံနဲ့မဟုတ်ဘူးဒါတွေအတွက်ငိုကြတယ်ကြွေးကြတယ်သိမ့်ပိုက်ကြတယ်တယောက်နဲ့တယောက်ရံဖြစ်ကြတယ်ဆဲကြတယ်ဆိုကြတယ်ရိုက်ကြတယ်နှက်ကြတယ်တတ်ကြတယ်ဖြတ်ကြတယ်ဟောဒါတွေလည်းဖြစ်နေတာပဲဟုတ်တယ်ငါမထိနဲ့ငါဟာလာမထိနဲ့နဲ့ပြောတယ်ဘယ်လိုငါဘယ်ပါတော့ငါဟာတကယ်တရားသဘောနဲ့ကြည့်ရင်ရှိသေးရဲ့လားမရှိဘူးသူသဘောနဲ့သူ့အကြောင်းနဲ့သူ့အကျိုးဆက်သွယ်ပြီးတော့ဖြစ်နေတာလို့ဒီသဘောတရားတွေကိုသိဖို့ရတယ်မြတ်စွာဘုရားကဒါကိုဟောတာပါပဋ္ဌာန်း20 APC ဆိုတာလည်းဝိပဿနာကမ္မထန်ရှုလို့ရတဲ့တရားတွေပဲတို့ရဲ့နေ့စဉ်ဘဝမှာအခုလိုအကြောင်းကျိုးဆက်နွယ်ပြီးတော့ဖြစ်နေတာပါလားလို့ဆိုတာကိုသဘောကျပြီးတော့ဘုရားမြတ်စွာရဲ့အမတန်မှတရားဓမ္မဆိုတာဘုရားမြတ်စွာရဲ့ဉာဏ်တော်ကြီးဟာအမတန်မှအံ့ဩစရာလေးစားစရာကောင်းတယ်ဘုန်းကြီးတို့တွေဟာနီးရက်နဲ့မမြင်နိုင်ကြဘူးဟုတ်ကဲ့လားနီးရက်နဲ့မမြင်နိုင်ကြဘူးဝေးလို့မမြင်တာထားနီးရက်နဲ့ကိုမမြင်နိုင်တာကိုယ်တဏ္ဍာမှာဖြစ်နေတာဘာတွေဖြစ်နေမှန်းကိုမသိတာဟုတ်ကဲ့မျက်စိလေလမ်းမနေတာကိုမြတ်စွာဘုရားကမျက်စိလေလမ်းမမှားရအောင်အခုလိုအဘိဓမ္မာဒေသနာတော်ကြီးနဲ့ရှင်းလင်းပြီးတော့ဖော်ပြတာကိုတရားချက်ကင်သူတော်စင်ပြိဿတ်တို့ဥရိဇဒပစ္စည်းမပြီးသေးပါဘူးလက်ဖြန့်ကြမှာဆက်ဟောအဲ့ဒီပုရိသဒပစ္စည်းရဲ့သဘောတဘာဝတွေကိုသိရှိနားလည်ပြီးတဲ့အခါငါလို့ခေါ်စရာလည်းတစ်ခုမှမရှိပါလားငါဟာလို့ပြောစရာလည်းတစ်ခုမှမရှိပါလားအားလုံးမှာအကြောင်းအကျိုးဆက်တယ်ပြီးတစ်ခုနဲ့တစ်ခုထောက်ကူပြုနေတာပါလားသဘာဝတရားသက်ပါလားလို့ဒီလိုဓမ္မအမြင်နဲ့ကြည့်ရှုနိုင်မယ်ဆိုရင်တွေ့တာမှုဆိုတဲ့
သမုဒိယတဏှာသမုဒိယတရားကိုဖယ်ရှားနိုင်တယ်လို့ဖယ်ရှားနိုင်ကြပြီးသောကပရိဒေဝဆိုတဲ့ရင်တွင်းကပူလောင်တဲ့အဆိုးတရားတွေကိုလည်းဖယ်ရှားနိုင်ကြမှာဖြစ်ပြီးထာဝရငြိမ်းချမ်းတဲ့အငြိမ့်တက်ကိုကိုယ်စီကိုယ်ငါမျက်မှောက်ပြုနိုင်ကြမှာဖြစ်တယ်ဆိုတာမှန်ကန်တဲ့လမ်းကြောင်းမှန်ကန်တဲ့အတွေ့အကြုံတွေတွေးပြီးတော့သောကပရိဒေဝဆိုတဲ့ဆိုရင်ရင်ပူပန်ခြင်းလို့ဆိုတဲ့ရင်တွင်းရဲ့ပူဆာမှုပူလောင်မှုတွေကကင်းဝေးပြီးတော့ထာဝရငြိမ်းချမ်းတဲ့အငြိမ့်တက်ကိုကိုယ်စီကိုယ်ငါမျက်မှောက်ပြုနိုင်ကြပါစေကုန်သတည်း